YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာနောက်ကြလိုက်ကြ။အေးကွာမင်းတို့စောင့်နေငါတို့ဘိုင်းတော်စားပြီ။ဘိုင်းဒီစားတယ်။ဘိုင်းစားတိုင်းမင်းတို့ကငါ့ကိုမျောအောင်ငါကမင်းတို့ရဲ့ပထွေးမို့လို့လား။ဟမ်။မရိုင်းနေကြတယ်လား။ဟောဟုတ်တယ်လေ။မင်းတို့ကဘိုင်းစားတော့ငါ့ကိုမျောအောင်မင်းတို့သွားစားပါလား။အေးဟာကိုယ့်အကိုဝယ်စားလို့ရတယ်နော်။ထုံးတဲ့တိုင်းမင်းနဲ့ကန်နေတူတူထိုင်ချင်လို့စောင့်နေတာ။ဒီမမရိုင်းနေ။မရိုင်းနေရော။နောက်တော့ပါကွာ။အမေကန်နေ။အေးသွားမယ်ဆိုရင်မင်းအခုငါတို့မရိုင်းနေတဲ့အတွက်မင်းရှင်းရမယ်။ဟင်။အေးဒီနေရာတွေမလုံးနေနဲ့။မင်းငါတို့ရှင်းရမယ်လား။သွားမယ်လား။သွားမယ်လား။သွားနေပါဦး။ဟာပါကိစားဟာဒီပြီးချိန်လေးမှကြံခဲ့လာပဲ။ဟာရာလေ။နာမည်ဘယ်လိုခေါ်လဲ။တီရီပါ။ဒီကွက်တည်းကရိုးတဲ့တီရီရ။ရှင်းမလို့ပြောလိုက်တာလေ။ဩ။ကိုကဒီတန်းအောင်ရောက်လာပြီဆိုရင်ကို့ပုံစံမျိုးစုံနဲ့ကြည့်နေတဲ့ကောင်မလေးရဲ့မျက်လုံးတွေကိုမြင်တယ်။ဒါပေမဲ့သူတို့ရှက်သွားမှဆိုလို့မမြင်ချင်ဆောင်နေ။အဲ့ကျွန်မလည်းပါဆိုင်လို့လေ။ရှင်းကားနာမှာဒီရုပ်လေးကိုတွေ့လို့ရှင်းကြကြံခဲ့ထင်လိုက်ပေးရဒီလိုပါပဲတင်းနားမှာကိုနဲ့ခင်မရင်းနှီးခွင့်ရဖို့အတွက်အဲ့လိုမကြခဲ့တဲ့ပစ္စည်းတွေကိုလိုက်ပေးရမင်းကလေးရအများကြီးပဲအဲ့ဒါမှမင်းရဆက်နေရောက်မြောက်ပဲဟေ့ရောမင်းတီးကြလိုက်တာကွာဒီလောက်မင်းကိုနေတိုင်းမင်းကလေးတွေလိုက်ပေးနေတာမင်းဘယ်လိုမှတ်တာအေးလေကွာဒီလောက်များတဲ့မင်းကလေးတွေမှာဘယ်လိုလုပ်ပြီးဆက်နေရောက်ပဲမင်းမှတ်တာလဲဩငါမနေ့ရက်တည့်ရက်ထဲကိုပြောတာလားဟာအေးဟုတ်ပါဟုတ်ပါအဲ့တော့ theory ကိုဝယ်လာတဲ့ရုပ်ကလေးကိုကိုယ့်အကူပြန်ယူသွားကိုအတွက်အကုန်ကြလည်းမခံနဲ့ပင်ပန်းလည်းမခံနဲ့တကယ်လို့မင်းပေးလိုက်တဲ့ပစ္စည်းကိုကိုကမငင်းတာလို့ယူလိုက်မယ်ဆိုရင်တော့မှကိုတခြားသူကိုပေးလိုက်မှာအဲ့ဒါ sorry နော်တေးချာတိတ်နာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်ပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဘာလဲတူတူလေးဒီဘက်ကစိတ်နာမှုခဏလေးသူတို့ဆက်ကြွတယ်လို့မှမဟုတ်တာပဲဟာမျက်စိကိုဖြေပါတယ်ရှင်နော်ဖြေရအောင်လို့စောင်းမှမဟုတ်ဘူးဟာပါရီပြောနေတာလေငါဒီမှာနေနေတာလေဖာမနေနေတာလေဟုတ်ဟုတ်သတ်သတ်နေပါလားလက်လိုက်တာဟာနေရလေလက်နေတယ်ဟိုသူငယ်ချင်းတယောက်လုံးစော်ကားမော်ကားပြောလို့လိုက်တဲ့ဥစ္စာကိုငယ်လေးပြေထုတ်နေတယ်ငယ်အဲ့ကောင်ကြောက်လို့လားဟင်းဟမ်ကြောက်တာကြောက်ဘူးကြောက်ဘူးမကြောက်ဘူးလို့ပြောတာကြောက်ချင်တယ်မလို့ငါငယ်ချင်းနေဖြစ်ပြီးသွေးနဲ့နဲ့ဖောက်ထုတ်လိုက်စမ်းဟမ်ငါကိုရရမနေရတာကြာလဲဖောက်ထုတ်လိုက်တော့ငါ
ားပေးပြီပေါ့ဟာဟဲ့ကြောက်သွေးပန်လဲလိုက်လို့ပြောတာတီနင်ငိုစရာမလိုဘူးနော်ငါတလောက်ပြောခဲ့ငိုပါပေါ့ဟာနေရလဲနင်ငိုရင်တစ်ခါရှုံးပြီပေါ့အဲ့ကောင်ကသူ့ကိုသူကင်းကောင်ဆိုပြီးတော့မရှိလားဟင်ဟုတ်လေကင်းဆိုပြီးအဲ့ကောင်လူဘာဝနေတာလို့ပြောပါလေဝင်ယူငါနဲ့တွေ့မယ်ပြီးလာရင်ပြီးပါစီတော့ဟာရာစားမပြုတ်လုံးမနေပါနဲ့တော့ဘာအော်ဟုတ်ပါဘူးရာစားရှိအောင်လုံးမနေပါနဲ့တော့လို့ပြီးတော့မိခရီးတာမင်းတော့ဟာဟိုရောက်ကြလေးကြောက်လို့လက်တို့ပြန်လဲဆိုပါလေဘူးကြလို့မပေါ့ဘူးဟာမင်းလာဒီမှာကျဲတယ်နင်လူလေးကသေးသေးလေးနဲ့တွေးခေါ်ပစ္စည်းနောက်တောက်လေးငါဒါပြောနေတယ်အော်အေးသူကတော်တော်ကြီးလာဦးနေတဲ့ဆန်တော့ကြီးရဲ့လေအရင်မှနင်တို့ကကြဲမွေးမနေကြကြမီသူသူပြောလို့ပါဟဲ့ကြောက်ကြတယ်နင်ဘာမှမပြောနဲ့ဒီကိစ္စကငါလုံးဝမကျင်နေဘူးအော်ပြောခါတာသူပါဟဲ့နင်ကလည်းငါသငယ်ချင်းလေမေဦးနောင်ချူခေါင်းဆောင်နဲ့ဖွဲ့ထိဘာဖြစ်တက်လဲဆိုတာဒီကောင်တည်အောင်ငါလောက်ရမယ်နေထိုင်တော့ပါငါဘာလုပ်လဲဆိုအေးတော်တော်များညနေခင်းရတဲ့ခါလေဟာကျိမ့်လိုက်ပါလားဘာဖြစ်နေတာကိုဘယ်လိုဆုံးမှမယ်ဆိုစဉ်းစားနေရတယ်။အိုးအဲ့ဒါစဉ်းစားနေရလား။ဟုတ်ကဲ့ဟုတ်ကဲ့စဉ်းစားပါ။ဒီမှာလေးဟဲ့မဟုတ်ဟိုအမတန်းလိုင်းဖြစ်နေတယ်အမဘာလဲလဲဟာမဟုတ်လေအမအိမ်မှာစာတန်းလိုင်းဖြစ်နေတယ်လို့ပြောတာဟာဒါလည်းလုပ်ထားမလားဟာမဟုတ်ပါဘူးဗျာကျွန်တော်အခုမှတွေ့လို့ပြောတဲ့ဟာကိုအမလေဒါမျိုးကြီးလာမလုံးနဲ့ရုံးနေပြီငါကခုနကကန်ထဲမှာထိုင်နေတော့နင်းစားချီထားမှာဟာမဟုတ်ပါဘူးဗျာကျွန်တော်တွေ့လို့အကောင်းနဲ့ပြောတဲ့ဟာကိုအမလေနင်းပစပိတ်ထားဟုတ်ကဲ့ခုချက်ချင်းကလည်းရုံးရလိုက်ခဲ့ဟာမလို့ပါနဲ့မဟင်မခေါ်ပါနဲ့ကျွန်တော်မခေါ်ပါနဲ့မဟင်ဟာတိကလေမင်းမထိတာလေပြောဟုတ်ပါဗျာပြောဒီကောင်လေးဒီကောင်ငါအဲ့မှာဓာကြီးလက်ချိန်ထားတယ်ဟာလေပြောတယ်ဟုတ်ပါဗျာစိတ်ဝေဒနာရှင်ချက်ချက်မင်းကြီးတော့အဲ့လိုတော့ရဲတယ်ဟာဟာမဟုတ်ဘူးကျွန်တော်အဲ့မှာတန်းလိုက်တွေ့လို့အစီအစဉ်နဲ့ပြောမိတာကျွန်တော်မနှောက်ပါဘူးဗျာနင်မှာခံမချင်းစာနာစင်မရှိဘူးလားဟာမဟုတ်ပါဘူးဗျာကျွန်တော်မနှောက်ပါဘူးသူ့ကိုကျွန်တော်ဘာမှမနှောက်ပါဘူးဗျာသူ့မှာသိတယ်ဟမ်ဘာလို့လဲအဲ့တော့တငယ်ချင်းဟာဟုတ်တယ်ကျွန်တော်တငယ်ချင်းအန်တိုအန်တိုအော်ကင်းကောင်ရဲ့တငယ်ချင်းဟုတ်ဟာကျွန်တော်တငယ်ချင်းကင်းကောင်မဟုတ်ပါဘူးဗျာအန်တိုညိုပါဗျာသိတယ်นี่ตังเงินเนี่ยดีวินเนี่ยมาตุโกตุกิ้นสมิบวนเนี่ยเนี่ยก่องบวนอยู่ด่าพี่อ่ะเนี่ยยะนุพั่วอ่ะเม้งคลี้อยู่ไล่ไปหนิกกเนี่ยลูกจ๋าอะคูแลง่าอ่ะหล่อหนิกกไล่ตามล่ะฮะไม่บ่บ่ยาจนต้องบ่มาเลยไม่บ่บ่ยาต้องบ่มาไอ้แล้วสิเงี้ยจิแม้ยงงามาไล่แกล่ะฮะไม่คูมาเลยอ่ะจนต้องบ่มาเลยจนไม่หลบบ่ยาไม่หลบแกมาเมอูยาข่มนี่ซ้ํามาเนี่ยเสียหนาวเด้ตั๊วลุกไปไล่สิง่าตังเงินนี่เปียวแล้วเนาะနောက်တစ်ခါလက်ပူလက်ကျက်မိလို့အောင်နေရမယ်သိပဲနင်းတငယ်ချင်းဘဝင်ယူလဲပြောလိုက်ငါနဲ့လွတ်အောင်ရှောင်းကဲမေဦးဒါစမှာကွာဟမ်တာကဲငါလည်းဘာမှမလုပ်ပဲနဲ့ကွာစင်တာလည်းပြောရသေးတယ်ငါဘလိုက်ရှောင်းသွားတယ်ဒီကိစ္စသွေးရသားရောမဟုတ်ဘူးကွာပြီးတော့ငါ့ကိုဘဝင်ယူလို့ပြောလိုက်တဲ့စကားကိုတေချာပြန်စဉ်းစားကြည့်မယ်ဆိုตาเมียวเตชะอกั่ฉะบีมาลุกไล่ตาห่มบ่กัวห่มบ่ลุกเลยเมียหยอกจ้าขึ้นพี่แล้วงิงคันลาเลยกัวเฮียหยอกจ้าขึ้นจะมาหมอกตากัวหยอกจ้าขึ้นไม่ห่มเลยบ้ามาอาณาเสียไม่รู้กูถี่ลาบีสู้ยิงบ้ามางิงแกเสียเจ้าไม่ชื่อกูเมียนอั้นโญญวยตังเงินจินะหมอกูล่ะสึกญาละจ้าเลยกัวเมียตีพี่ตาก็ลาเมียนี่แหละเฮียงาเมียนี่โนเมียวเปลี่ยนเมียนี่ไม่ห่มกูเลยငါတငယ်ချင်းတွေဖြစ်ပြီးခံလာလာလို့မင်းနေရ။ဟဲ့ငါမပါဘူးလေ။သိတယ်ဒီကောင်ကိုပြောနေရ။ငါ့ကိုဘဝင်ယူလို့ပြောလိုက်တဲ့မင်းမောက်လုံးဝခွင့်မလို့။အတူတွေ့ကြတယ်။အေးမင်းတွေ့ကြရင်လွယ်လွယ်လေးပဲ။ဒီကောင်ပြောတဲ့အဖွဲဆိုရင်အဲ့ဒါမေဦးနောင်ချိုပဲဖြစ်ရမယ်။ तू ကပါလေ။ तू လည်းဒီဝင်းထဲမှာတင်တန်းနေတက်နေတာပဲ။အေးဒါပေမဲ့ तू လည်းမင်းလိုပဲဒီဝင်းထဲမှာနာမည်ကြီးတယောက်။ तू ကကွင်းလား။ဝင်တော့ပေါ့ညာနဲ့မှာဟဲ့က
ညာနဲ့မောင်မဆိုမှမိမဖြစ်မလား။အာမင်းကလည်းအောင်းတယ်တော်လို့ပြောတာကွာ။ဒီလိုလား။ဒီလို။တွေ့ပြီ။ငါနဲ့တော့တွေ့ပြီ။အဲ့တော့မင်းတို့ကငါတခုမှမယ်။ဘာမှမဖြစ်လေ။တမ်းရည်။ညီတမ်းရည်တို့ခေါ်လာ။โอ้บาริชอกมาเนี่ยแม่ตําใหญ่ซูงาไอ้ตําใหญ่อยู่ပြောเนี่ยหมอบไอ้อองเตรอนี่เนี่ยปัดตัดပြီးတော့มิ้นโนงาหมาเมะလို့ပြောเนี่ยอ๋อเปียวๆๆมามาเปียวเออมิ้นโนตู่จองงาส่งซันไปยาเลยพี่รอมางาก้าวๆส่งมาเปียဘာလို့ရင်ကောင်းမလဲစဉ်းစားနေရ။ဟေး။ဟာ။အော်မဟုတ်ပါဘူး။ဘာမှရင်ကောင်းမလဲစဉ်းစားနေရ။ခဏလေးနော်။အေးရရပဲ။ဟေးအောင်လေ။အဲ့ဒီ၃ယောက်ထဲကမင်းကိုလက်ဆင့်ပေးလိုက်တာဘယ်သူလဲ။ဟေးအောင်ဒီဘက်ဒီဘက်ကရှုပ်ကွာအကျော်တင်းမဲ့ရှုပ်ကောင်။မင်းကလည်းအဲ့လိုမပြောပါနဲ့။ဝါအောင်ရလို့စားနေတယ်ဆိုမှဖြစ်ချစ်စရာလေးကိုအေးမင်းခံရသေးလို့တရားမင်းအဲ့ဒီကောင်ထိထားစမ်းဒီမှာငါချက်တယ်ငါတို့ချက်တယ်လို့ရှင်းနေတယ်ကင်းကဟဲ့ရုပ်ရည်ဘုံဒီစားရောက်နေတာကင်းဆိုတော့ဘုံကောင်ပြောနေတာဟုတ်လို့လားဘာမှလဲအဲ့ငူကြည့်နေလေကောင်းတိတော်တော့ပေါ့အော်အေးဟုတ်ပါတယ်ငါဘူးကြည့်ရမှာလေကြည့်နေမယ်ဥရောဘယ်ဘယ်တော့လဲဟာကြည့်တယ်ဟမ်ငါရှိရရင်ရွေးတက်ဘူးလေဟမ်ငါအဲ့တဘူးနဲ့လက်ပတ်လဲပါလားငါကြောက်တယ်လို့ရင်ရွေးတောင်းလို့ဘောင်းနဲ့ကြည့်မပြောနေတာဘာလို့ဘာလို့ဘာလို့အော်ဟဲ့ဘာလို့ဒီမောင်လေးရတယ်ရောရောက်တက်တယ်အရန်ကောင်းလာတယ်ကြည့်လားအော်မာလီဟုတ်ပြီကောင်းနေဘာလို့လဲစတောင်းစတောင်းအော်အော်မင်းရတယ်ဟုတ်စတောင်းခင်ဗျာလေဟာဘာလို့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 ရောနေနေလိုက်ပေါ့မာလီတောင်းလို့အဆန်ရှင်းလာရကောင်းလေခေါ်လိုက်ပြန်အောင်ဟုတ်မလားအေးအေးပါမသိပါလားမင်းအရောငကိုလေးကမတော့တယ်ဘာထွက်တော့ပြေးနေလဲဟာထွက်ပြေးတာမဟုတ်ဘူးသူတို့စိတ်လှုပ်ရှားသွားငါတမင်လုပ်လိုက်အန်ထွန်ညိုဆိုတဲ့ကောင်အတွက်ကြောက်ရမဲ့သူမကွေးသေးဘူးအခုဒီအကျော်တင်းမလေးကငါရဲ့နှရွက်ကိုဇွေးလာဆွတ်တယ်ဆိုတော့ငါဘာပြန်လုပ်တယ်လဲမင်းတို့ပြောစမ်းမင်းရေချိုးလိုက်တယ်အေးဟုတ်တယ်မင်းကရက်ခွက်ကရေချိုးပေးလိမ့်မယ်ကျေးဇူးပဲကွာဟာဘိုင်းရှောက်တော့ဖို့ဖို့ဖို့ရဲစမီးမပြောနဲ့လေလာရမင်းကိုလက်ဆင့်ပေးလိုက်တဲ့အဲ့ဒီအဖွဲကိုမစစ်ချင်ကြလိုက်ကွာဟာပြောအေးကျန်ရဲ့လက်တော့ရလာစားနင်တို့စားတော့ကြီးပဲမတ်မနေကြနဲ့နော်ငါတို့တင်းနှမ်းမှာရင်နှုံးမလိုမျိုးတတိလက်လိုမျိုးလိုမရတော့ဟင်းနေပြောတယ်ဆိုငါတို့ကတင်းနှမ်းမှာဟောလုံးဂျုံလေးတွေပါချထားမှမဖြစ်လားအဲ့ဒီလည်းမလို့ပါကိုကိုကိုတတိထားဖို့ပဲပြောတာနေ့လေကငါတို့လေကန်တင်းထိုင်ရောဟိုကောင်နေအုပ်စုလာချောင်းသွားအနေမြင့်နေမလားဟင်းမြင့်နေလေနေမသွားပြီးရန်စထားပြီဟာငါရန်စထားတာမဟုတ်ဘူးတုံ့ပြန်လိုက်တာငါခိုင်းတာမဟုတ်ဘူးနော်ငါသိပါတယ်ငါနေ့ဘက်ကနာလို့လှုပ်ပေးတာပါပြီးတော့ငါ့ကိုကြော်လို့မရဘူးဆိုတာပြလိုက်တာအေးငါတားထားတဲ့ကြားထဲကဇွတ်လုလိုက်တော့အခုရန်စရှည်သွားပြီမလားငါအနေငါသိပါတယ်ငါချောင်းမြောင်းလောက်ကြံခံရမှာဒါကိုချုံခိုတိုက်ခိုက်တယ်လို့ခေါ်တယ်အေးသူတို့ဘက်ကစစ်ကြင်ညာလာပြီဆိုမှတော့ငါတို့ဘက်ကလည်းတိုက်ပွဲဝင်မှုပြင်ဆင်ထားရတော့မှာပေါ့ဟင်ဟိုသူနေပြောသလိုဆိုရင်ဘာလို့ကတော်လိုင်းကလည်းပြန်ရောက်သွားသလိုပဲနော်ဟေ့လေ
ตะมี้หลบเปลี่ยนยังไม่ได้อูตีเดี๋ยวโทรเรียกยีชูนี่ตะมี้ไม่อยู่ไงลุงจงเนี่ยปูไล่แกปิสิอ้าตะลาอุทังจีบลงทาเลยเนาะตะมี้ใจเต็มละพัดติงอปี้จอดิปะซวนจอกดิแบบเผ่ไปอีโพทุบละเว้ยพี่เสร็จท้องมาตะมี้กูอ่ะลุงจงเนี่ยปูไล่ดามีนะเต็งฮะใช่มั้ยถ้าจังมันกูอยู่ชิดอ่ะ ก็อย่าพี่แน่มีแน่มาตะหยังลูกไทชูนี่ปุไล่ดาใช่มั้ยเอ้ยหุบเลยเดี๋ยวนี้เดี๋ยวนั่งมาแล้วไปได้นะใช่มาเลยกูโอ้สานะเยคาก็แลอเปยซุเดี๋ยวมาแล้วปะสานะเต้ตะมะระอยู่มาเลยกะติกะแลหนีมะล่ะอ๋อนับบารอคันซ้อพี่อ๋อๆอะไรกันเนี่ยมาเป็ดเซ้มั้ยเอ้ยตะเงินเนี่ยมาเอ้ยตะเงินเนี่ย นกกูมาเปียวหลูเว้ยโดนไล่กาลามาเอ๊ะงั้นฉันแล้วแกเว้ยปัดฉันแล้วแกเว้ยซ้าจิมมาแล้วซ้าเว้ยเอ้ยเด้อบ่มาจิบ่มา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 บ่
ဟဲ့ဘာလို့မလွှဲရမှာလဲအဲ့ဒီကုမ္ပဏီကမင်းပါကြီးတခုဆိုတခုမဲအဲ့ဒါတော့ပြောရမှာမဟုတ်ဘူးမမေကသူများနိုင်ငံကကုမ္ပဏီကြီးတခုမှာအလုပ်ဝင်လုပ်ဖို့ဆိုတာကိုယ့်ဘက်က safe site ဖြစ်နေမှာဖြစ်မှာဒါကြောင့်လည်းတင်တန်းတွေကိုစုံအောင်တက်နေဘယ်ဘက်ကလည်းဆန်းဆန်းညာဘက်ကလည်းဆန်းဆန်းအားလုံးက good share ဖြစ်နေရမယ်မတော်ချင်လို့အကြောင်းပြနေတာမသိပါဘူးဟောမဟုတ်ပါဘူးမမေရဲ့အဲ့ဒီတင်တန်းမှာရီးစားရမယ်ရနိုင်ပြီလားမမေဒါအန်တိုနီယိုရီးစားများထားလို့ရတော့လေတဲ့နားမှာရှိရဲ့ main ကလေးအားလုံးအလူရဲ့ရှောက်လာတင်နေကြမှာမလေရှောက်လာတင်တာလားမသိဘူးဘယ်ရရှောက်လာတင်ရမှာလဲစွန့်မြန်နေမှာပါတို့အိမ်မှာမုတ်လုံစားရဲဆိုလာဖို့မလို့တဲ့ဟာဒါဆိုအချိုတဲရမှာပေါ့တာတကားသွားဖွင့်ပေးလိုက်မယ်ကိုရီလုံနေနေဖုန်းဆက်ထားလို့မေးဖွင့်ထားပြီးပြီသူတို့ဝင်လာလိမ့်မယ်မိလေးလာနေရတယ်လေတကားဖွင့်ထားရဲ့တည်ရင်တော်တော်လက်ဆော့တာပဲငါဘယ်မှာဆော့လို့လဲနေဘာတင်းတော်ခရုတ်ကိုနေလေ။အော်ဒါကတော့အိမ်တိုင်းဝင်လာပြီဆိုတာအသိပေးရလေ။ဟာရေဒါကနေမှန်တယ်။နေရုတ်တရက်ဝင်လာလို့ကတော့နော်ငါသခိုးဆိုပြီးစီးရိုက်မှာ။အဲ့ဒီတို့လားနေတော့မရိုက်ပါလား။ဒါရေအဲ့လိုမပြောရဘူးလေ။မမေကလည်းတားပြပါမလို့လား။သူ့တေချာကြည့်ပါဦး။ငါတက်ပြားနဲ့မတူဘူးလား။ဘာငါတက်ပြားလဲ။ဘယ်လားတူလို့လဲတားရေ။မမေကမမေငါတက်ပြားကတော့မဖတ်ဘူးလား။ဖတ်ဘူးလေ။အေးချွန်ချွန်လေးပဲမမေကအဲ့လိုပဲ။နေမောနော်ရေပေါက်ကံပြောပါလေနေငါ့ကိုချိုးချိုးပဲပြောရရင်တော်တော်များနေမနော်ငါခုလာလေရွှေရင်လာပြတော့အဲ့ဒါနဲ့လုံးဝထိဖို့မစင်းလာနဲ့ထိမှာပဲဟာအဲ့နေအဲ့ဒီလေအဲ့ဒါတော်တော်များနာကြတယ်အဲ့ညက်နာပြတယ်အဲ့ဒီတောင်းနဲ့ဂျပန်သားမြန်မြန်ပို့လိုက်တော့တိလာဟာတမီးအဲ့ဒီကိစ္စလည်းအခုပြောနေတာမသွားချင်လို့ပေကက်ကလုံနေတာအဲ့လိုမဟုတ်ပါဘူးမမယားဟဲ့နေငါ့ကိုဂျပန်အောင်တွန်းဖို့မစင်းလာနဲ့နော်ငါအေးစစ်စစ်ဂျပန်အောင်သွားမှာအဲ့ဒီကပြန်လာရင်နေအတွက်လက်ဆောင်ပေးခဲ့မယ်ဟဲ့လာကလာမဂျပန်ဖက်နဲ့နင်းစားအာကျောင်းရမှာတော့ရမှာနင်းရလေဟာမကြိုက်ဘူးဆိုရင်ငါခုံမနဲ့လဲပေးမှာပေါ့အာအာဟာလေကမစားပါနဲ့တော့တော်ပါတော့တော်ပါတော့သမီးဟိုသမီးတစ်ခါလည်းမစားလိုက်ပါလားရပါအနေအမေလည်းမကြွေးပါဘူးဘာလဲရှင်လေးတပွဲနဲ့သမီးတနဲ့လာလှုပ်စားမယ်မကြွေးနိုင်ပါဘူးဒီမှာနင့်သမီးရောလေငါတက်တက်လုံးမစားငါရွှေရင်လည်းနင့်တီးမမစင်းစားနဲ့အမတီးမှာအိမ်ထဲရောက်ပြီးသားပစ္စည်းကငါပစ္စည်းပဲမျက်နှာပါလေကျွေးချင်စရာတစ်စက်မှမရှိဘူးကြက်ကြက်ကြက်မကြိုးချင်စရာကြက်ကဘာလဲကြက်ခံပါလဲငါတပြားလေလှုပ်ပါတော်တော်ကြက်ကြက်ကြက်တော်ပြီးတော်ပြီးဆက်တော်တော်တော့စာစာသင်းစာမဲတီလေးရောစာစာမမေမမေမမေခဏလေးပါခင်ဗျာခဏလေးပါရှင်းသူလဲဟိုကျွန်တော်နာမည်ဖိုးစောပါကိစ္စာဟိုမမေဦးစရာအကူကြီးလေးတောင်းကြရှိလို့ပါဒါဆိုရင်တော့ခုနတိုင်းပဲပေါ့ဒီဥပောက်ပြီနဲ့တူတယ်ဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒါကျွန်တော်လိုက်နေတဲ့ကောင်မလေးလေးယင်အေးတဲ့တူဖဲရရိုးစစ်စိမ်လေးနဲ့စိုးပါအေးဟာခြေနေရအောင်ခြေနေရလိုက်တာတော့တော်တော်ကြပါခင်ဗျာမထူးကြသေးဘူးအဲ့ဒါမမေဦးကူကြီးပါလို့ဒီမှာဆရာငါတော့တပတ်အတွင်းထူးကြစေရမယ်။ယုံနေယုံနေကျွန်တော်ခွင့်ယူပါအောင်ခင်ဗျာ။ဟုတ်ပါပြီ။အဲ့ဒါ။ဟဲ့ခဏလိုက်စားခဏ။ဟုတ်ကဲ့လား။ရေရ
ไอ้ไอ้ถึงก้าวเนี่ยอ้าวก้าวดิวิดีโอเว้ยอ่ะจังเงี้ยแหละอุ่นนี่แกอตุเนี่ยถุดเราไม่อ่ะเงยตันบ่าวอ๋อเลยเจอดิจ้องงงเด้มาเสียไอ้สูเราเซอทาเลยงบอยอ่ะงบอยบาเว้ยอ้าฮ่าๆๆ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 ๆ
အဲ့လိုမျိုးရောမရည်သေးနဲ့ဒီတည်းမကတော့ရည်သေးနဲ့ကွာမင်းတို့တွေကကိုယ်ကတော့ပိုင်နေနော်မပိုင်လို့ရမလားအန်ထွညိုလေလာအောင်လို့နဲ့တေသွားမယ်ဒါတော့မင်းကလေးမို့ဒီတော့ပဲစုံမလိုက်တာခုနကမင်းတို့မေဦးနှောင်ချူလှမ်းသွားရဲ့မျက်နှာမြင်နေနော်မြင်တာရောလက်ပြီးတော့អော်လိုက်တာမြောက်ကွာဗစက်ကနရက်တက်ချိတ်တော့လက်ကဟန်ကုတ်ဖို့နဲ့နေတကယ်ကြောင့်ငကြဟုတ်တယ်ရောအေးကွာလက်တော်တာချင်းအတူတူတီးတီးလက်တော်တာလေးကပုံပြီးချက်စရာကောင်းလေမင်းကလည်းကျန်စင်လန့်သွားတယ်ကြီးရတယ်ဆွိပြပါလေကွာရောက်တယ်နော်ဘာပြောနေကြလဲဟောငါတို့မြင်တာငါတို့ပြောတာလေပြောလို့မရဘူးလေတစ္ဆာဖောက်မရောမကျန်နဲ့နော်တနာယူတယ်ဟောအဲ့တော့တော့ငေါင်းနဲ့ရန်သူလေကွာဘာလဲဆွိဖြစ်တယ်လေဘာလဲညာနေတော့တေချင်တော့ဟောဘိုးလည်းလည်းမပြောစိတ်ကြီးလေဘိုက်စားရမယ်အဲ့လိုမျက်စိပြမျက်နှာပြဖြစ်စရာမလိုပါဘူးတနကြအောင်အေးလေမဟုတ်ပါဘူးရှက်စိတ်နဲ့ခံပြင်းနေတော့ကြောက်ထက်ထာမျိုးဘုသူရှက်နေကင်းရကိစ္စကိုရှက်နေရလေဟောနင်းရလေအဲ့ဒါရှက်စရာမဟုတ်ပါဘူးမိန်းကလေးပဲလက်မှာပေါ့အေးလေမလက်ရအောင်ဟာဘဝမှာဒီလိုအလစ်အငိုက်တိုက်ခိုက်ခံလိုက်ရတာမျိုးမရှိစရာဘူးသူသဖြင့်ไอ้ปวนยูสรแล้วก็แพ้ว่ะเราอนาคตมั้ยแกบ่าวกแกบ่าทีนี้ตาเกษานี่บ้ามาซินําเลยเราตะเพิ่นตั๋วซ่อมเลยตรงนี้จ้ะท่าๆซาวตรุบแบกอ่ะชาสะดันไปเลยสรว่าเตยจ๋าตั๋วไอ้เหรอง่ารู้แบกอ่ะเลยต้องเปลี่ยนโมวิวไฮขึ้นอ่ะมั้ยฮะหึตุ๊บายบอกเนี่ยแหละงาไม่ดีอยู่เลยต้องเปลี่ยนอะไรเหรอโววิวไฮเลยเออถูกดิငါတီတီရရကိုတုံ့ပြန်တော့မယ်။ကဲပါကွာစိတ်ရှော့လိုက်ပါတော့။ရှော့နိုင်ဘူး။ဒီမှာမင်းရန်ပြစ်ဖို့ကြီးပဲတွေးမနေနဲ့နော်။ဖိုးစော်စီကဆေးရုံဝင်ယူထားတယ်လေ။တည်တယ်။ဟွန်း။အဲ့ကိစ္စဖြစ်အောင်လုပ်မှာငါငားတောင်ထည့်ရမယ်။အဲ့တော့အခုထမင်းစားမယ်။ထမင်းစားပြီးမှအောင်တယ်လို့ဖို့စဉ်းစားမယ်။ဟုတ်လား။ဖဲသမားဟာထမင်းစားတယ်ဟာဟာချေချေရဲ့ပါတရခတာတွေ့လားတွေ့လားတင်ပြန်တော့လေချစ်ချစ်လာနေရနေดีว่ะติยะหินเอ๊ะอ่ะกูโพสอติเลยเนาะติยะบลูโลติติอ่ะพอกูโพสอเนี่ยดูเนี่ยมันน่ะมาตะวินแม้กวยอ่ะอ๋อกูโพสออ่ะหินเอ๊ะน่ะกูไล่เนี่ยจ่าไปมาอยู่ตะโบทาเลยซินหน้าเลยโหไม่ซินหน้าวะเนี่ยเชအော်ပါနဲ့တကယ်တော့ကိုဖိုးစောဟာအခွင့်အရေးတွေအများကြီးရှိတဲ့လူတက်ပါဒီမှာတင်နန်းနေပြီးတာနဲ့အင်္ဂလန်အကောင်ကြီးကလုံဝင်ရတော့အဲ့ကုမ္ပဏီရဲ့အရေးပါတဲ့လူတက်ပါသူ့သမီးနဲ့ကိုဖိုးစောကိုသဘောတူထားတာဒါပေမဲ့အဲ့အခွင့်အရေးတွေကိုဖိုးစောဥပဒေခါပြုတ်ပြီရေအင်းကဝဲတန်တန်ဆွဲဖြစ်နေတာအဲအကြောင်းသူရမယ့်အခွင့်အရေးကိုဆုံးရှုံးရအောင်မယ်အဲ့တော့
ရဲနောက်ဆုံးပဲပါ။ဟုတ်ညီမဝင်ဝဲတရားနေနဲ့အဲ့လောက်ပြောရေးဆိုမှရှိလို့လားရှိပါတယ်ကိုဖိုးစော်ရဲ့မိသားရင်းတို့အထာဘာဖြစ်လို့လဲဆိုတော့အခုချိန်မှာကိုဖိုးစော်ကချစ်စိတ်တွေနဲ့မှော်နေပြီလေသူဘာမှမမြင်ရတော့ဘူးအဲ့တော့သူ့ကိုထိမ့်ဖို့တာပဲတို့မှရှိတယ်ရှင်အေးကြိုးရှိရှိနဲ့လှမ်းမထားပါနဲ့တော့ဖြတ်လိုက်ပါတော့အလောင်းလေဘာလို့မလို့ရမှာလဲကိုပြန်မချစ်နိုင်တဲ့ယောက်ျားတယောက်ကိုနောက်ကတကောက်ကောက်လိုက်ပါဟာယာဒါမှမဟုတ်လူတယောက်ရဲ့အခွင့်အရေးဆုံးရှုံးသွားတာကျင်နဲ့ရလားအဲ့ဒါတော့မသိဘူးတို့ကသူ့ကိုဆွဲဆိုပြီးလို့ဆန်းလာတယ်ဟာကိုကျင်းစားပေးပါတောင်းမှန်ပါတယ်အေးဖိုးစော်ဆွဲကောင်ပြေတော့အသေးပဲဟာဆက်ဆက်ပါလားရှောက်လို့မရဘူးဒီကတဲ့နမ်းမှာတွေ့ရမြန်မိန်ကလေးတွေကိုလိုက်ပြီးတော့ကြောရအောင်ကြံကျင်နေရဲ့ကောင်အေးတဲ့နမ်းနေပြီးခွဲဒီကောင်အင်္ဂလန်သွားတော့မှာဆိုတော့ဒီမှာထင်တိုင်းကျပြီးလှုပ်ချင်ရလှုပ်နေရပေါ့ငါညီမနဲ့တခုခုဖြစ်လို့ရတော့ဒီကောင်အင်္ဂလန်မြောက်ဘက်နဲ့ရေဝဲရောက်သွားမယ်မင်းတို့ရေတပ်မှုတွေရက်ကောင်တွေရဒီထောက်တော့ဟေ့ရောမင်းမလျှောက်သွားရဟေ့ရောမလျှောက်ပါဘူးမင်းဆက်ချောက်ပါဟေ့ရောဒီမှာကိုဘာမှပြောနေကြတယ်နော်အရှင်ကိုပို့စော်စမ်းပါအကုန်မဟုတ်ပါဘူးခုနကပြောတဝင်းဝဲဆိုဟုတ်တယ်လေတဝင်းစီမွဲလို့တဝင်းဝဲလို့ပြောတယ်ဒီကောင်လေးလာလို့ဘူးမိန်ကလေးချင်းချောက်တုံးမှုစဉ်းစားတယ်မမေအစင်ပြေရမလား तू ဘာပြောရလဲကျွန်တော်လက်ခံနေတယ်လားမမေဦးအဆန်သားကိုကျွန်တော်သိတယ်ဟဲ့မဟုတ်ဘူးလေကျွန်တော်ငါးတောင်ထပ်ပေးရမှာလေဘာမှမပေးနဲ့ဟိုဘဝမှာစဉ်းစားချက်မယ်ဟာမမေဘာမှလည်းမလေးဟာကော်ဖီပဲတောင်းမယ်ရငါရက်တောင်းမယ်ဘာတိရှိလို့လဲဘူးငါချက်မိန်ကလေးတွေကြောရအောင်ကြံတဲ့ကောင်တွင်တတ်မယ်ဆိုတတ်လေမမေဦးကျအဲ့လိုမျိုးမဟုတ်ဘူးလေမမေဦးသူတို့ကမြင်အောင်အဲ့လိုပြောနေတာပြောနေတာဟဲ့ဘယ်လိုဆောက်ကြည့်နေရလဲမနေ့ကတက်တက်ကြည့်ပြီးပြောနေရလေအဲ့ဘာလဲပြောနေကဲသူဘာလဲပြောနေမသိဘူးသိဘူးမင်းမင်းမင်းကဲသူကပြောဖိုးစော်ဆိုဟုတ်တယ်ဖိုးစော်လေဖိုးစော်ဒီမှာလေဟာသူကမသိဘူးဟုတ်ပါလေဟုတ်တယ်ငါပြောတဲ့ဖိုးစော်ကတမန်တန်တန်ကတန်တန်တန်တယ်ဖိုးစော်ဟဲ့ဟုတ်တယ်တမန်တန်တန်ကအဲ့ဒီအဲ့ဒီညနေဘာဆိုင်လို့လဲဟမ်မဆိုင်ဘူးလားအဲ့ဆိုကျွန်တော်မရင်ရေးလေးနဲ့မရင်ရေးလေးအဲ့ဒီတန်ညောကတွေ့ကြရရှောက်ထုံးနေနဲ့အင်ကူလီမာနဲ့တွေ့ကက်သွားမယ်ကောဘာမှအောင်တယ်ဘူးတွေ့အောင်မယ်တွေ့အောင်မယ်Inguli Mala de hey! Congratulations, Inguli Mala. Shake it, shake it, shake it. You need a chance to open it. No, check that, Saga. Saga, Saga, Saga. Saga, Saga, Saga. Saga, Saga. ငါရှာပြီအေးသင်းနေနေတာပြီးပါပြီးပါအဲ့ကောင်ကဖောက်သွားတာတတ်ဆိုင်သွားတယ်ဖြစ်မှာပေါ့ဟဲဖြစ်နေအဲ့ကောင်ငါအကြောင်းကိုတေးချစုံစမ်းပြီးမှဝင်ဖဲ့သွားတာတခုငါစီဝါပြတ်ပြီးငါလုံးဝခွင့်မလွတ်နိုင်ဘူးကြီးကိုပြန်ဖဲ့မယ်အာမေဦးရဲ့နေရာလေးကျင်းလိုက်ဝါလိုက်တာဟာဒီမှာအဲ့ကောင်မြို့တကယ်တိုက်ခိုက်ရုံမှန်လို့ရှင်ငါတို့ကလည်းဘယ်ငြိမ်းခံမလဲတကယ်ကြာဒီဘက်ကလည်းတိုက်ပါဘောတကယ်ညာလိုအပ်ပြောမယ်ဟင်အစင်တဲ့လားဖြစ်စိအဲ့တော့ညာတကယ်လုံးမှာပေါ့လုံးမှာဟာလုံးဝမညာတို့ကပြောပြီးပါ
င်းဖြစ်နေကြရလဲကွယ်။ဟာအဲ့ဒီအဲ့ဒီပြောင်းပြီလား။ချက်ချင်းโดลี่ตรุจับฮะอ๋อดอลลี่อ่ะจม้าเราจับเสียไม่รู้ป่าวจม้าเราดอลลี่สีมาลากไปพี่แล้วหนีตาไอ้ตะบอเนี่ยပြောတာမဟုတ်ပါဘူးကွယ်ตัวตะมี้โหจับတယ်လို့ပြောတာดอลลี่เนี่ยบาริဝင်ရှင်းနေอ่ะလေမသိဘူးလေดอลลี่ကိုจับခိုင်းနေမှာလေโอ้မဟုတ်ပါဘူးตาလေးซ้ํามาอ๋อดอลลี่โหปกโกก็เปลี่ยนไปแล้วซี้กูโหตั้วขอเลยสวยดอลลี่ตูมาสู่ล่ะဟုတ်ပါတယ်ကွယ်ถ้าดอลลี่อ่ะตูมามีกาวด้วยอ๋อเอ๊มันเนี่ยๆๆแล้วล่ะปลีกะปลีกะเนี่ยเนาะอ๋อปลีกะละปลีกะละบาดอลลี่ตูยูกาวมากๆมาดอลลี่ตูมีมากังสู่ล่ะบาผิดตาเลยอ๋อจริงลูกบากวยดอลลี่ตูมาเลยอ่ะเลยไอ้หนองจ๋าน่ะใต้มาจ๋าได้บ่าวตูเนี่ยอมูตาหมองตาอองทีอ่ะอัศูนี่ยกเตะซ้อมว่าชาเลยดอลลี่อัศูยงน่ะเตยออไลนี่ไข่มูวนว่าชาเลยเว้ยโอ้ผิดมาผิดอ่ะดิทุกข์เหมียคันซ้าเนี่ยล่ะชาละปอนเนาะไม่ป่ะเลยกวยอ่ะน่ะจ้าหมดเลยโดนนี่ตูมามาใส่กูจะน่ะคันซ้าเนี่ยล่ะกวยลินดายูอีปอนเนาะเอ๊ะโดนปุ๊บโหจอกจ้าด้วยอะยันนี่คันซ้าเนี่ยชาละปอนลูกจ้ามาบอกล่ะบาโอเคงั้นโนตาเนี่ยโดนเนี่ยมาปอกกูดีมาไว้ทาพี่แล้วใส่กูมาไล่อ๋อตีเนี่ยป่ะกวยมานี่ยายๆมาป้อมกวยตาอ๋อมาป้อมไปซ้าไล่ป่ะเนาะโหลอาจารย์หมูเตียตะมี้หมูแลทอมเนี่ยอกูนี่ดังเลยเปล่าอ่ะนี่โหนี่ป่ะกวยนี่ป้ากูนี่ดีมาขอพี่แล้วซิกุกูซีซั่นนี่เลยสรุปนี่ป้ากูดีมาณีได้อดอด้วยมานี่ตะมี้รู้ด้วยใส่อนาคตเนี่ยဖြစ်ခဲ့လို့ရှိရင်ကိုလိုပေးကြပါလို့ရပါတယ်အန်တီရယ်သမီးတို့တွေကမပေါက်ကိုကူညီပြီးစောင့်ရှောက်ပေးရမှာပေါ့ဒီလိုလားမျိုးဆိုတာတိတ်ဆိုးရရင်မဟုတ်ပါဘူးပုံမှန်လူကောင်းနေနဲ့မိတူကထိတွေ့ပြောဆိုဆက်ဆံလိုက်မယ်ဆိုရင်သူ့စိတ်ကလေးကပုံမှန်ပြန်ဖြစ်သွားမှာပါကျေးဇူးတင်လိုက်တာသမီးလေးကိစ္စမရှိပါဘူးအန်တီရယ်ကူညီပေးရမှာပေါ့အကြီးပြတ်သွားပြီ။နင်းနေကအကြီးတွေ့မယ်။အကြီးဝမယ်။ဘာလို့ပြတ်တော့ဝလိုက်ကြွာ
Kau dia udah main ye lo, gua jauh lo. Mana lagi? Okay. ไปเลยดูจมูกยาได้ไม่ชินได้ยังชุบแช่กันแม้โลกก็เลยแน่ไล่กว่ามีสิ่งที่ปีกาไล่ซ้ําบ่าหมอเลยกว่าเล่นช่วยมั้ยเออพี่รู้อย่างเลยสิโดจมูกยาแม้ยังงัวซ้องเพียงอย่างชี้เด้เนี่ยเอาดูก็พยายามมาตั้วเสร็จเด้ไม่ตั้วหรอกอีมาไม่ชื่อเดี๋ยวตัดจริงมาดุบ่ายเอาโดมเด้กูอีเข็มมาเว้ยเปียวเนี่ยลิติมาตั้วเผ่อไล่ตั้วตั้วเฮ้ยดีมาก็เข็มมา ว่ามึงอย่าไปนี่จ้ะมึงอุ๊ยนะสะปูแม่ซันเนี่ยฉิเลยนี่นี่กูก็ตลอดเปลี่ยนดิล่ะมึงละหมอนี่เตะดิอ่ะดิเนาะเดี๋ยวมาเลยเดี๋ยวเอาหนูไปเนี่ยๆเดี๋ยวหนูถ่าดาวอีจังได้ดิเนี่ยเฮ้ยถ่าจังแล้วว่ะกูตัวเปลี่ยนเสร็จแล้วเล่นจริงดิจ้ะเออเดี๋ยวเพิ่นเดี๋ยวเพิ่นนี่เนี่ยเตะดิอ่ะพี่นั่นน่ะอยู่มึงไม่ไปเลยเจ๋งอ่ะพี่พ่อจ้ะเลย เดี๋ยวจะดูอีมาไอ้หมอสมัยถ้าจะดูมีดาสุเพราะเออดีอย่างเงี้ยจุกขึ้นมาอ่ะอะแกเนี่ยมาตุ้มไม่มาเนี่ยฮ่าๆๆๆนี่ไม่ดูจ้ะเมนกูอู้อยู่อ่ะบ่ฮะฮะฮะเบิกออกมากูเย็นซาเสกกูชิเตนะโดนล่ะขอล่ะดิวะเราบ่กูเย็นซา เดี๋ยวนั้นมันเราดิควานน่ะดิเมียนไหนเนี่ยตะนั้นก็ไปเปี่ยวๆไปแล้วเปี่ยวนาซื้อซ้าลงยาเปี่ยวเว้ยเมียนเนี่ยฟงแตกไปไล่แกบาอ้ายเดี๋ยวก่อนดิไอ้กะแล้วก็ไหนเมียนเนี่ยฟงแตกอ่ะงาสเตจชั่วสมมาบ่ฮู้กว่าฮะอ้าวอ้าวสุลีเมอวนน่ะเมียนน่ะบ่ซีไปไล่แกบาล่ะไม่ได้เมียนเนี่ยไต่มาแล้วเมียนน่ะบ่มีเยซูแล้วเปล่าอ่ะดิกูถองแน่ปู่เลยเมียนถองแน่ตัวอาชีพไม่จริงหรอกงาอายุมาไล่ขันหน้าไอ้
လဲ။ဟာကြီးတယ်ကြီးတယ်။ဟာမင်းကဘာပြရလဲ။ဒါကြီးရတယ်။ဒီကိစ္စကိုကြီးရလို့ပြောနေတာ။ဘာရှောက်ပြောလဲ။ဟိုမင်းကလည်းလန့်လိုက်ရတာ။လန့်မယ်။မနေ့ကမှပူပူနွေ့နွေ့ဖြစ်ထားတဲ့ကိစ္စ။ငါဒီနေ့တနက်လုံးဝမတက်နိုင်ဘူး။အဝင်းချင်ကိုမျက်နှာမပြရဲမဲ့တူတူ။ကိုယ့်ကိုအိမ်မှာနေပြီးဂိမ်းဆောင်မယ်။ဟဲ့ဟောဂိမ်းဆော့ကျင်တာပဲရမ်းမ်းရှာနေတယ်။ဟာဂိမ်းဆော့ကျင်တာတခုလည်းမဟုတ်ဘူးနော်။ဟမ်။အိမ်မှာခေါင်းအေးအေးထားပြီးတော့စဉ်းစားဘောင်းစင်းသားမှာဘာဘာဘောင်းစင်းသားမှာမေဦးနောင်ချိုဆွေမိမောင်ပြန်နှိတ်ကုတ်ဖို့ငါ့လိုတာကလုံးဝမကျင့်တတ်ဘူး။ဟုတ်တယ်။သူကငါ့ကိုအယူမနဲ့ဆွဲခိုင်းတာဆိုတော့သူနဲ့ကရေကိုလည်းပြန်ဆွဲမယ်။ဟာဘောင်းဆွဲဘောင်းဆွဲမှာလေ။ငါကဘာဆွဲဆွဲပါကွာ။မင်းတို့ဆွဲလို့လား။ဟုတ်မဆွဲဘူး။ဆွဲ။ဆွဲဦးစင်မင်းတင်းနှက်တတ်မှာလားဘာလို့မှလဲ။ငါလည်းဂိမ်းဆော့မှာလား။ဟဲ့ရ။တင်းနှက်ဆိုတာတရက်တော့အပြတ်ခံလို့မရဘူးဆိုတာမင်းမသိဘူးလား။အေးဟုတ်တယ်။အဲ့တော့ဂိမ်းဆော့မှာကွာ။အော်ဂိမ်းဆော့လို့ရတာကွာ။မမြင်ရတာကြာလို့လားမသိဘူး။ကိုကုန်းဒီထူးတော့ချိုးရချောလာလိုက်တော့။မလီတမျိုးထဲမှာနေပြီးတော့ဒီလိုအစင်မျိုးလေးကမချုပ်နိုင်တော့ငါတော်တော်ညံ့နေတာငါတော်တော်ညံ့နေတာပဲဟမ်ကိုရဲ့နဲ့ကိုလိုက်အောင်ပြောစမ်းပါဟဲ့ပြပါဟဲ့ဟမ်ငါပေနင်ကအဲ့လိုပြောဟလားဟမ်ချိုးပလိုက်ပါနော်ချိုးပလိုက်ပါနော်ပညာညောင်လေးဟမ်ဒီစမ်းပါဒီကရှင်လေးတောင်းလို့ရစားလေဘာမှမရှိမင်းတို့ဘာချောင်းနေကြလဲ။မင်းတို့ချောင်းနေတာ။ကိုရဲဒီဘာချောင်းနေပါလဲ။ဘာလို့ပဲကျမတို့ပဲ။ဟုတ်ဟုတ်ဟုတ်မင်းတို့လာ။ဆက်ဆောင်တော့ဘာမှမသိဘူး။သူကကိုကြီးကိုလိုက်ငန်းနေကြ။အဲ့ကြောင့်မြင်ခဲ့လို့អော်လိုက်တာလေ။မမလေးကလည်းကိုတငယ်ချင်းလည်းအဲ့လိုမပြောအောင်လေ။ဟာဟုတ်တာပြောတာပဲ။ကဲတော်ပြီဘာမှမပြောနဲ့တော့။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။ကိုရင်းကြိုက်ဖြစ်တယ်မပြောတော့ပါနော်။ဟဲ့ကိုကြီးอ่ะจุมาပြောเว้ยลาบုံถอดတော့ညီမလေးလာချိန်တာလာอ๋อဒါဆိုရင်ညီမလေးကဒီမှာမဟုတ်တာဘာတွေလုပ်နေလဲမင်းမလုပ်ပါဘူးတင်းနှမအေးဆေးတက်နေอ่ะတကယ်ကြီးတက်တည်ရှိရေထားပါတော့ကိုကြီးဟိုတလောင်းဝင်နဲ့တင်းပို့လိုက်လာညီမလေးရလာရတော့ရတယ်ကုန်းတော့မယ်ဟမ်အဲ့လောက်ထိတုံးวะလာဟာကိုကြီးอ่ะလေညီမလေးတယောက်လည်းမဟုတ်ဘူးလေ
ညီမလေးကိုကဲ့ရဲ့စားနေတဲ့လူတွေရှိတယ်။ဘလောက်စားစားအရက်မထွက်လာတဲ့လူ၊ဘလောက်စားစားအသားမတိုးလာတဲ့လူ။ကြည့်လား။ရှိတယ်ရှိတယ်။ဟာညီမလေးကတော့ပါပြီ။သူများကြားမုံမယ်။ဟဲ့။သူဒီမှာရောက်နေတယ်။ညီမလေးအမဘာကြီးလဲ။ตัวมันรู้ป่ะกวยยักกั่วแท้มาเลยชีตะเมียยอกจ้านี่ไล่ซวยล้นนูเบยยอกจ้ามาอะเปียนไม่ถั่วเยร่อบ่าวนอกซุสไซก้าไก่บ่าเป็ดท้าไล่ย่าบ่าวอีอะคูเวตู้โดดอลิขอบ้าบ่าร่อมากวยโอเคบ่าเมียนๆปุ๊ไล่บ่าเมียนๆปุ๊ไล่บ่าลีอยู่แมลุลุลุบ่ยาวลีเบยซาลีอยู่แมลีอยู่แมงากูอีแกงงลุเดมาลีแกเอาอะกูอีเลยนะบีกูอีချမ်းမြေအမျိုးသမီးပေါ်လာဆုံးမှနေတဲ့မမေဦးနောင်သူခင်ဗျာအဲ့ဒီတဲ့ပြည့်ပြည့်စုံစုံပြောရမယ်ဆိုရင်တော့အောင်တော်ရောအလုတ်ကိုလှုပ်ရှားနေတဲ့မမေဦးနောင်သူခင်ဗျာကျွန်တော်ကိုရှာရှည်တယ်လို့လဲသဘောမထားပါနဲ့လူမှာအလုတ်ဆိုတာရှိတယ်ဂုံဆိုတာရှိတယ်ဘွဲဆိုတာရှိပါတယ်အဲ့လိုဘွဲတူးဂုံတူးတွေရှိတယ်ဒီလိုသူ့ရဲ့ဂုံထက်တင်နဲ့တွဲပြီးတော့ပြည့်ပြည့်စုံစုံခေါ်ကမှတင့်တယ်မယ်မဟုတ်လားခင်ဗျာဒီတဲ့အောင်တော်ရအလုတ်ကိုလှောက်စားနေတဲ့မမေဦးနောင်ချိုကျေးဇူးပြုပြီးတော့နားစင်ပါခင်ဗျာအခုပြောနေတဲ့သူကတော့မိုးရံရွှေလာမင်းရဲ့မျက်စုကလေးထီလဲလေးပိုင်ရှင်ကျွန်တော်မောင်းအောင်ခိုင်ဖြစ်ပါတယ်ခင်ဗျအင်းမမေဦးနောင်ချိုရဲ့အဆောင်ရှိကိုရောက်ရှိလာတဲ့အကြောင်းရင်းကတော့မမေဦးနောင်ချိုဘဝတသက်သာစိတ်ချရဖို့အတွက်ပါမမေဦးနောင်ချိုတမအာစီဝကြတယ်လုံငန်းတစ်ခုကိုလုတ်ကင်စားတော့ဖို့အရင်နေရဖို့တွေ့ခွဒီကကျွန်တော်ရဲ့ထီလဲလေးမှာလာရောက်ပြီးတော့ကန်ဆန်းလဲပါခင်ဗျာကျွန်တော်မမေဦးနောင်ချိုရဲ့နာမည်နဲ့ကန့်ညီတဲ့ကြာတော်ရင်းနဲ့ငါအဆက်တနည်းလာနဲ့နှစ်ဆုံးဆိုးဆိုးကကနေပါပါလေးဟာရောက်ကောင်းတော့ဘာလို့ပြန်ရောက်လဲဘာလို့ပြန်ရောက်လဲနေနေပါမလို့အော်ဟုတ်ကဲ့ခင်ဗျာမလေးကဟုံးမလို့လာထိုးကြတော့ဘာဒီတော့ခင်ဗျာမေဦးနောင်ချိုဆိုတာဘယ်သူများပါလိမ့်ခင်ဗျာကျမပဲ။အဲပြီပြီချောချောလေးပဲ။အောက်တော်တော်လောက်ကိုလောက်စားတယ်ဆိုတာသူက။စားတယ်။မဆွေးနဲ့လေ။ထိုးဖို့ခေါ်တာလေ။ထိုးဖို့ခေါ်တာ။ထိုးမှမထိုးမှစိတ်ချ။ထိုးပါခင်ဗျာ။ထိုးစေချင်လို့လို့ဒီရှိကိုရောက်လာခဲ့တာပါ။ဘာဖြစ်လို့ထိုးစေချင်ရတယ်လဲဆိုတာပြောပြပါမယ်။မမေဦးနောင်ချိုအတွက်ပတ်စံစိုက်ပေးမယ်သူကလည်းရှိပါတယ်ခင်ဗျာ။ဒီမှာဘူးလဲ။အမေ။ဖြစ်ဖြစ်တူပြောပါခင်ဗျာ။ဟောဘူးလဲဆိုတော့ကဟိုနာမည်တော့မသိပါဘူးခင်ဗျာ။ဒါပေမဲ့သူ့ပုံပန်းတန်ကတော့အသားဖြူဖြူအရက်မြင့်မြင့်ရုပ်ချောချောအတက်ကိုစေတနာကောင်းမဲ့လူငယ်လေးတူပါခင်ဗျာတူကကျွန်တော်လာပြီးတော့ကန့်ကန့်လို့ပါဘလို့လာကန့်နာလဲရပါဘာပါခင်ဗျာငါတို့ဘုန်းကြီးပြတ်သွားပါမယ်ကျွန်တော်ကဒါလေးနဲ့လှုပ်ရှားနေရတာပါအဲဘလို့လာကန့်နာနေလဲဆိုတော့ဟိုဒီတာယာချမ်းနေအမျိုးသမီးပေါ်လာဆောင်မှနေတဲ့မမေဦးနောင်ချိုအားတဲ့ဟိုသူစကားရဆိုတော့အောင်တွယ်လှုပ်ရှားတဲ့သူပေါ့နော်ချက်ချက်ပြောနေအဲ့ဒါသူမပြောဘူးဟိုသူကပြောပါလေအဲအဲ့ဒီမေဦးနောင်ချိုအားတဲ့ပင်မပမစင်းဒုက္ခကြီးမားစွာနဲ့အောင်တွယ်အလုတ်ကိုနှစ်တူဝလုတ်ကင်စားတောက်နေရပါလေဒီတူအဲ့ဒီလိုမဒရာရေစာတွေမစားရဘူးသူအပပပပအဲ့လိုစင်းစင်းရဲ့ရဲ့လုတ်ကင်မစားပဲတင်းတောင်းတင့်တယ်လုပ်ငန်းပိုင်ရှင်တယောက်ဖြစ်ဖို့အတွက်ဟောဒီပောက်ကနန်းတွေကိုသူ့ထိုးချင်တော့ထိုးပါစေကျွန်တော်ရှင်းပါမယ်ဆိုလို့တာတူတာတူတာတူလို့တော့ပြောခဲ့ပါလေဒီတူစိတ်တိုင်းကြထိုးချင်တော့ထိုးပါတော့ရာတော်ရပါမယ်ဟာတကယ်လို့ဘီတကယ်လို့ဘီမင်းတော့တော့မယ်ဦးရမယ်ဦးရတော့မယ်မထိုးပါနဲ့မထိုးပါသေးဘူးမဝါလိုက်ပါလားအမလေးဝါလိုက်ပါလားအမလေးဒါကြီးအာဖီထိုးခိုင်းတာကျွန်တော်မောင်အောင်ခိုင်းကိုထိုးသွားပါလေခင်ဗျာအောင်တွဲတော့လားလက်မွေတော့ဘာလာမသိပါဘူးပြေးလိုက်တယ်လက်သိအဲ့တော့
ဒီတကမင်းလောက်တဲ့ idea ကိုတော့ငါတို့ထပ်လိုက်တဲ့ဂုံပြုတ်ချင်တယ်ပါအဲ့တော့အခုမှလာတဲ့လေးခွက်ပို့ငါတို့နှစ်ယောက်မျှရှင်းလိုက်အေးရှင်းရှင်းမယ်နောက်ထပ်မှလာတဲ့အစားအသောက်တွေကတော့မင်းမရှင်းပေါ့ကွာမင်းနဲ့ကောင်းကောင်းအဲ့ဂုံပြုတ်ရတာဟုတ်တယ်ဒီကွာမဝါသေးလို့ရှင်ထပ်မှပြီးတော့ဂုံပြုတ်မှာဟုတ်တယ်အေးမင်းတို့နှစ်ကောင်အဝတ်စားမပါဘဲနဲ့ဒီဆိုင်ထဲကနေပြန်သွားကြဟမ်ဟဲ့မင်းကလေးတောင်လုံးရှိရတာဘာလို့ရှိကွာမင်းရတယ်အဲ့တော့นี่แหละสกาเปียเนบ้าสินจอนะพี่ก็เลยนี่เมนคลิปเดียวเนี่ยอแจ่ไลฟ์ไปยันขึ้นเนี่ยเนี่ยตอละไปมาเมิ้งมาเลยไม่ป้อเนี่ยตัวเมิ้งมาสินไม่ออกกูเออสุตัวยอกกระชาไอ้แท้ซูเลยโหไม่ยอกดีไม่ยอกเนี่ยแหละตุ๊ญาตามีมาเตียเปียวเปียนเออไอ้เราที่มาเตียเปียวมาเตียผีด่าเรามาตะแช่ๆงาก็เปลี่ยนลงชินดีเลยเออถ้าสุเนาะเมิ้งหนาวชัวร์เลยเคตูเนี่ยไม่ห่มกูป่ะงาตู่ตุ๊จินะตาเนี่ยๆๆไม่ด้้วยเนี่ยตูเนี่ยปะตัดล่ะเองนี่ก็ต้งโนย้ายเนี่ยชื่อชื่อลาออกมาเอ้องานี่ก็กั่วแพ้ท่านี่ต่อไปพี่เนาะงาบาตางาเลยอีๆซิซิเลยไปหนีไปอ่ะจ้ะเนาะไม่อยากเนาะนี่งาจุยด้ามวยด้าซาเปียงงาค้านน่ะเอาลงมาเลยรู้เนี่ยเอาแล้วดูๆไปเมจิบาล่ะไม่เอาซ้าไม่อยากห้าบาเลยเอ้ยบาเอ้ยบาหอบบาเลยเมอูหนองชูเมอูหนองชูอั้นถั่วญูสิงขอปี้มารอฉีลั้นน่ะมาม้าสิงเน่บ่ဟုတ်တယ်လေဒီဝိုင်းတဲ့မှာရှိရဲ့ရှင်းနောက်တောင်မြောက်ကနေနေကုန်လို့ရှောက်ရှိဘုရားလေးကိုမင်းတို့လာကြလို့ငါပြောနေဘုဘနောက်လည်းမှာသူရှင်းကြပါအဆိုရင်ဒီမလေးတို့ကကန်တီးမှာအရှင်ကြီးရှိနေတယ်ပေါ့ဘုဘလေးကိုနေတူလာကြလို့ဒီနိုင်နေတယ်တော့ကြောက်ရှိတယ်ဒီကနေ့မှာအရှင်ကြီးရှိရမှာပါဘုဘရဲ့ဒီလိုတမိုးရှိတဲ့အချိန်ဘယ်သူမြင်ကြပါ့မလဲ那嘛就就上山的差点的差点的那里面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 不要我了我跟你讲了哎你要干的别人想着不干了先给他别人明了想到吗好别人对你今天把工作给他给他一遍好的好的哦今天把钱给我的啥中大的时候妈我都抓他了你这是哪个人呢这是哪个人这是哪个人不要的你们也要把人家拿了这么多人家吧ဒီပါကျွန်တော်အစားတွေလိုက်နေအောင်ကြိုးစားအောင်နော်။စားအောင်လည်းမဆက်ချ။ Okay ပဲမင်းကြည့်။အဲ့ဒါနဲ့ Okay ။ဟာအချိန်ကြီးနေပြီ။ဟုတ်တော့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 ။ဒါမှရှင်းရမှာ။ Okay ပွားကြစီရသွားကိုရှင်းလိုက်မယ်။နော်။ဒီလိုပဲတက်။တာ။နေနေတာ။ကြာကြာကျွန်တော်ဒါရှင်းနေလိုက်ပါဦးခါရရမရှိလဲမရှိလဲကျွန်တော်ဒီမှာထင်မှာမဟုတ်ဘူးငါတို့ကြီးကိုတတိပေးစရာရှိလို့ကျွန်တော်ဒီမှာတတ်ဝင်နေတာခုနကထွက်သွားတယ်မေဦးနောင်ချူဆွဲကောင်းမလေးသိရနော်အေးသူကဒီတင်နန်းဝန်းထဲမှာအောင်ွယ်လှုပ်ရှားနေတာအမှန်ကတော့မဟုတ်ဘူးညာရှားနေတာဟဲ့နော်အဝတ်သွားတာနာ ਈ ဘုံကြီးကရိုးတယ်နော်ထိတော့မယ်အေးလေကွာငါတို့ကအကြောင်းစုံသိနေတော့မဖြစ်တဲ့လားမဖြစ်အောင်တတိပေးရမှာပေါ့ကွာဟုတ်တယ်အဲ့တော့ကျွန်တော်တေချာရှင်းပြလိုက်ရှင်းရလားဗျာတေချာရှင်းပြဝယ်ဒီညမှာဝန်ထိုင်တာပေါ့ကွာနော်ဤသူ့ကိုအားကိုးပြီးတော့မှားပြီတာမှတ်တော့လုံးဝမယုံနဲ့ပတ်စံတွေပါရေးပေးပြီးတော့ကုန်ပြီတာမှတ်တော့ကုန်ပါကုန်ပါလည်းရနေရန်ကုန်ဆောင်းသာနေတယ်သူကပြောတာကြည့်ရအောင်မိဘရေပဲမရှိတော့တာလားဘာမှမဟုတ်ဘူးလေသူ့ဟာသူပဲချင်းတူနေနေရလားတော့မသိဘူးဗျာစားဝတ်နေရဖြည့်ရှင်းတာလေဗျာကောင်းရောင်းကောင်းဝယ်လှုပ်စားပေါ့မဲ့နဲ့ဗျာသူများစီကလိန်ညာပြီးဖြီးပြီးစားရတယ်လို့ပတ်စံတွေပဲလုံပြီးပြီလားဘာမှလုံနဲ့တော့အလင်ခဲမှာဆိုလို့ပြောနေရဒီလိုဟာမေဦးကြောင့်တိလိုက်လားဟာတိတာပေါ့ဗျာကျွန်တော်ကဒီတင်တန်းဝန်းထဲမှာတူတူတက်နေကြတာလေသူ့ရဲ့အကွက်တွေကိုမြင်မိသားအခုကြည်စမ်းနောင်ကြီးကိုခြင်တယ်ဆိုပြီးရွှေ့နေရတော့လုံးဝရွှေ့မခံနဲ့ကျွန်တော်နဲ့တွေ့ရကံကောင်းတယ်မှတ်အနံမဲလေးကပြောတာ
ကိုနာမည်နေတူးနောင်ချူနေတူးနောင်ချူလာဟင်လာကိုတူးနောင်ချူဟောကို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 နာတယောက်နဲ့လေနာမည်လေးကစင်နေတယ်လို့ပဲနော်စင်ပါဗောကိုကသူ့ရဲ့အကူပဲဗျာဗျာမနေနဲ့လေကိုရဲ့ဘာသာရဲ့အတွက်စာနဲ့ပြုစုကိုရန်ကုန်ရောက်နေဟုတ်လားဘာကြီးတော့ဟဲ့ဒါဆိုတော့လေပြေးကြည့်ကျမတို့ဝင်ဝင်ပြုပါရှင်ဟာဘာကြီးဆင်းပြီဟုတ်ဝင်ပါခင်ဗျာဝင်ပါရှင်တို့ကိုခွင့်တောင်းတော့မပါဘူးဟုတ်ကျွန်တော်တို့ခွင့်မတောင်းဘူးဘယ်သူခွင့်တောင်းတာလဲဒီကုမ္ပဏီကတောင်းရှိတဲ့လူကိုခွင့်တောင်းတာဒီကုမ္ပဏီကကျွန်တော်ဦးလေးကုမ္ပဏီပါဟုတ်တယ်နားမှာဝင်းမှာထိုင်မှာဝင်းမှာနားမှာထိုင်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 မှာဟိုဒီကုမ္ပဏီက MD ဦးကျော်ဆိုတာကျွန်တော်ဦးလေးအရင်ပါအခုလောလောဆယ်တော့အစင်ကူအလုပ်ကိစ္စနဲ့ခဏသွားတယ်ဒီကုမ္ပဏီကကွန်ပျူတာနဲ့စင်းငိုင်းအတွက်လေဟိုရှော့တာတင်ဖို့ဆိုဒီနေ့ခေါ်ထားတာဟုတ်တယ်ဟုတ်ပါတယ်အဲ့ဒါဟိုမန်နေဂျာဦးဝင်းမင်းကတာဝန်ယူပါလိုက်မယ်ဟုတ်ဟိုဦးလေးမရှိတော့ကျွန်တော်ဒီကုမ္ပဏီမှာခဏလာပြီးတော့အကူအညီပေးတာပါအဲ့ဒါဆိုရင်တကယ်ဦးလေးအရေးပေါ့နော်ဟုတ်တကယ်ပေါ့ဗျာမနောက်ပါဘူးဟုတ်ပါတယ်ညာကျွန်တော်တကယ်ကြီးအနေလို့ဟိုတိုင်းဝန်ကြီးတွေပါဗျာမကျေစင်တော့တော်တော်ဝီရကောင်းလာမယ်နော်လှုပ်လာချဖို့အတွက်အစိုးရရောက်လာတယ်အော်လှုပ်လှုပ်ချင်လို့ပြောဆိုတော်တော်ပေါ့ရှင်အော်အလုပ်ရဖို့အတွက်တော့ဘာမှမကူနဲ့ကြာကျွန်တော်ဦးလေးကိုကျွန်တော်ပြောပေးမယ်မကျေစင်တို့ရှောက်တာကိုဦးစားပေးအဆင့်တွေရအောင်ကျွန်တော်ပို့ပေးမယ်နော်ဟုတ်ပြီလားဟုတ်ပြီဒီတကူကတော့ပါလားအာရတယ်ဒေးဗစ်စီတော့အာမလုပ်ပါနဲ့ကြာကျွန်တော်တို့အဲ့ခံပါဗောပြီးတော့မကျေစင်တို့အဖွဲ့နဲ့ကျွန်တော်တို့အဖွဲ့နဲ့ညီငယ်ယူဖို့အတွက်လည်းညီနိုင်မယ်လေကြာဟုတ်တယ်ဟုတ်တယ်မေဦးငါတို့လည်းအမှားတိုင်းဖြေတော့မတော်တီဟာရဲ့ကုမ္ပဏီမှာအလို့ရှောက်ခဲ့တဲ့ကိစ္စနင်တကယ်ကျေနပ်ရလားလို့ဟာဒီအဲ့ဒါမင်းကများနေပြီနော်ပြန်ရောက်တဲ့မင်းနေတာငါမှထမင်းလည်းကောင်းအောင်မစားရဘူးအခုလည်းအိတ်ကောင်းချင်းမအိတ်ရဘူးဗါလဲမင်းကညှိုးနေတာလားဟောနင်ကလည်းကြောက်ပါလေဆိုမှရွက်နေရတာလို့မေးလို့ဖြစ်နေပြီငါမပြောတတ်တော့ဘူးအဲ့ဒါနင်တကယ်ကျေနပ်တယ်ပေါ့ဟာနင်တို့လောက်ရမယ့်ကိစ္စကိုဘာမှကျေနပ်စရာရှိလဲဟာပြီးတော့ငါတင်းနေတာတီဟာမှမဟုတ်တာအဲ့တော့ဘာဗာတင်းညာရှိလို့လဲ။အော်ပြန်မေးရဟလား။ပြဿနာရနှင်းချောင်းဖြစ်တာလေ။ဟုတ်ပါတယ်။နင်လည်းပြန်လုံးတင်တော့လို့ပြီးပဲ။ချင်းတတ်တော့ပေါ့။ဟုတ်ဟုတ်နင်ငေါ့ဟုတ်။ကဲပါတီးပြီးရဲ။နင်မပြောတတ်တာတာနေစားမှာငါပြောပါမယ်။ဒီလိုမေးဦးပါ။ဟိုငါတို့တွေကတီဟာတို့ဦးလေးရဲ့ကုမ္ပဏီမှာဟိုအလုပ်ရသွားခဲ့လို့ရှိရင်တီဟာတို့နဲ့ငါတို့တွေကဟိုအလုပ်သဘောရဟာပြောကြဆိုကြတာတွေရှိမယ်။ရင်းနေနေနေကြတာတွေရှိမယ်ဟာ။ဟာတည်ရလေဘာလို့လာရှင်းပြနေရလဲ။အော်မဟုတ်ပါဘူး။ဟိုနင်းတယောက်တည်းလေးပဲ့ပဲ့ပြီးတော့ကြံခဲ့မှာဆိုလို့။ဟွညနေကလည်းတူတူရှိနေရပဲ။အော်မဟုတ်ဘူးလေဟာ။ဟိုတီဟာတို့နဲ့အန်ထွန်နဲ့ကတငယ်ချင်းလေ။အဲ့တော့ငါတို့တွေနဲ့ဟိုအန်ထွန်နဲ့လည်းတငယ်ချင်းတွေဖြစ်ချင်းဖြစ်သွားနိုင်တယ်ဟာ။နင်တို့ဈေးဖြစ်တာများနေပြီနော်။နင်းတော့ပြောရပါဟာ။ဖန်ကားတော့လေ။အော်တီရေငါစကားမဆုံးသေးပါဘူးဗာ။ညင်ညင်နေစားမှာ။မပြေဘာလို့လဲဟိုတရားလို့စီရတယ်ပါစုံတန်းခဲ့တယ်တိလားတကယ်တမ်းကြတော့တဲ့အထွညွာတဲ့အစနောက်တမ်းပြီမြေစီတော်တာအရန်ကောင်းလာတယ်ဟာအဲ့တော့လေမတို့အဖွဲနှစ်ဖွဲလာတငယ်ချင်းဖြစ်ပေါင်းလိုက်မယ်ဆိုလို့ရှိလေအရန်ကိုပြန်စားကောင်းပါပဲတဲ့ဒါနင်ဘာလို့မခွဲနိုင်မှုလဲအေးလေနင်တို့နဲ့မခွဲနိုင်လို့သူတို့တွေနဲ့တငယ်ချင်းဖြစ်ရမယ်ဆိုရင်လားအန်တိုနီယိုဆိုတဲ့ကောင်တော့အချီကြီးဆုံးမလိုက်ချင်သေးတယ်။ဟုတ်ကဲ့လေ။အားလုံးပြပြလေလေနဲ့တငယ်ချင်းတွေဖြစ်သားကြရင်လား။ဟုတ်ပါတယ်ဗျာ။ဟိုကျေစင်တို့အလုပ်ရဖို့အတွက်လည်းဘာမှမဟုတ်ဘူးနော်။ကျွန်တော်ဦးလေးကိုကျွန်တော်ပြောထားဆိုတာ။ Okay ကျေးဇူးပဲ။အဲ့တော့ပထမဆုံးရတဲ့လာကနေအားလုံးကိုတဝိုင်းကြည့်မယ်။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။မေဦးမင်းကစကားလေးပဲပြောလေဟာဘာပြောကြရှင်အ
โอ้มานั่นเนี่ยใหญ่ๆเนี่ยเล่เล่เล่นี่มาอืมแล้วนั่นเนี่ยใหญ่ๆแล้วไม่ห่มเนี่ยไม่ห่มเลยฮะงาฤอ้าลงมาชื่อมานาฤขอว่าจ้ะติงเกจินี่ผิดไอ้เต็มเนี่ยบาแล้วแล้วมาสภาพเปียวงาฤเราเปียวเนาะเปียวเนาะตนเราก็เปียวมั้ยส่วนเปียวรู้ยายทําไมสถานย้ายขึ้นมาสิเก๋ๆเนี่ยไต่เปียวสิฉินเนี่ยเนาะมาเปียวมั้ยดิทําไมดีใจอ้าลาบาตะลาบาส่วนเนาะเปลี่ยนเสียอีเออเนาะเออငါတို့တွေတယောက်ကြိုက်တယောက်တည်သွားခုဝင်နေနေဆွေးနေရဟာဒါဆိုရင်ကျွန်တော်ရဲ့ celebrity favorite ကိုပြောရအောင်အဲ့ကနာလေးစလိုက်ရအောင် Hello Hello အဟောပါကြည့်ကျွန်တော်အန်တိုနီပါအော်သူတို့ကဖုန်းနံပါတ်ပေးလိုက်တာဟောဟုတ်ကဲ့ဟုတ်ကဲ့ဘာကျွန်တော်တော့တနိုင်းတနိုင်းနောက်တစ်ယောက်အိမ်မှာရှိပါโอเคပါလာခဲ့ပါနော်ဘသူစီရဖုန်းလဲတာအတော့စားရလားအတီတားတော့မသိဘူးမေယာတော်တော်ထူးဆန်းတယ်ဘာဖြစ်လို့လဲကားမော်ဒယ်တင်းတန်းတက်တက်စီရနေပြီဖုန်းနံပါတ်ရတာလေကုမ္ပဏီတစ်ခုကနေလှမ်းဆက်တာဘေးကုမ္ပဏီရယောက်ျားလေးသုံးဆောင်ပစ္စည်းထုတ်တဲ့ကုမ္ပဏီလို့ပြောရမယ်မေယာအဲ့ဒါနဲ့လုပ်ကိစ္စစကားပြောချင်လို့လေဟဲ့တအားကိုကြောင်းနိုင်ပေမဲ့ရိတ်ချင်လို့လားမသိဘူးနော်အဲ့ဒါကြောင့်ပြောရမယ်မေယာတအားကိုစားနေရပဲလားတကယ်လားမသိဘူးဆိုတာဟုတ်အခုနောက်ဆုံးဘာပြောသွားလဲခင်ဟုတ်တအားနဲ့အိမ်အောင်လာပြီးတော့လုပ်ကိစ္စဆွေးနွေးချင်လို့လေဟာဒါဆိုရင်တော့တေချာပြီးငါတကြောင်းနိုင်ပဲရိတ်ရတော့မယ်နဲ့တူတယ်အမေတော့မျက်နှာပွင့်တော့မှာပဲသိလားနေပါဦးမေယာတကယ်တော့တရားရုံးကနောက်နေရဆိုတတ်တတ်မှဂိုးနေပါဦးမေโอ้นอกดาผิดมั้ยไม่ทีมาอูตาเอตะเกผิดผิดมาติล่ะจนน่ะเมียจอจอทีนึงขอว่าจนว่า Voice Company Limited เนี่ยไอ้ไฟซ่าเดียวเอตูก็รอจนกลุ่มคอมมิเนี่ย Marketing Manager ป่ะซาซาลูกขอว่าตูอ่ะจนกลุ่มคอมมิด้วยฎับบงย้ายจาโหลจอญาย้ายจาโหลสวยนี่ปัญญาจําได้เดียวสมมุติว่าตุ้ยอ่ะเราวันตาบาดิရှင်โอเคจนเราอู้คู่ไอ้กันจูโหลได้ด้วยอย่าให้เจื้อโอเคดาเนี่ยโหตาลิเนี่ยอลุกิสาซุยเนี่ยจินนะสร้าบาเมียแล้วไม่ติดจินเราคอมพานีอ่ะอะกูมาสักเลยปั่นไปคอมพานีขึ้นมา Wise คอมพานีโหลนําไปปี้ท่าล่ะเนี่ยเนี่ยยอกจ้าลีดิเนี่ยอะต้องส่งปิสิดิโหเวตีดั่นตินด้วยแผ่นฉีนะคอมพานีขึ้นมาถูกป่ะเนี่ยหนูจม้าเราคอมพานีซีดิโหจองหาพวกด้วยมอเรอမျိုးသားမျိုးသမီးเนี่ยอายุเยอะไปอ่ะอะห่าจอกเลยโหดีอ่ะกูอะทุ่นเนี่ยตัดแค่ได้มอเรตินเนี่ยจม้าเราเยอะตาเลยอ่ะอ๋อตาลิเนี่ยเสร็จตัวโหตวาดล่ะကျွန်တော်တော့အဲ့တင်တဲ့ကိုဘော်ရယ်ရွေးဖို့သွားတာ။အဲအဲ့မှာလည်းမောင်အထွန်ညော်တက်ဖို့တွေ့ပါ။အဲ့တော့ကျွန်တော်လည်းသဘောကျတယ်နဲ့အဲ့တင်တဲ့အစ်စ်ယူရောက်။ဟုတ်။ကျွန်တော်ဘာလုပ်ပေးရမှာလဲ။အော်ကိုရုကုမ္ပဏီရဲ့ပင်တိုင်းမော်ဒယ်ဖြစ်ကြောင်းညာရပေးရမှာ။ဟာကျွန်မထင်သားပဲ။တားမယုံမယဲဖြစ်နေတာ။ဩော်လည်းနေပါဦးမမေ။ကျွန်တော်ကလေတကယ်ချင်းနေဆွဲကောင်းတာနဲ့မော်ဒယ်တင်တဲ့ကိုတက်ဖို့ပါဗျာတကယ်ကျွန်တော်ဝါသနာပါတက်ကနီရှင်တယောက်ဖြစ်ချင်တာဗျာဩတာလေလူဆိုတာကိုဖြစ်ချင်နေဖြစ်တာမဟုတ်ဘူးကုသိုလ်ကံပေးတဲ့အတိုင်းဖြစ်တာအခုကြည့်စမ်းကုမ္ပဏီကြီးကနေကန်လဲတာငါသားဘလောက်ကန်ကောင်းလဲဟုတ်ပါတယ်ညီလေးကိုကိုရုကုမ္ပဏီကကန်လဲနေဆိုတာလေကိုရုကုမ္ပဏီရဲ့မြန်မာပြည်စိုက်မှာရှိတယ်လူတွေရာမညီလေးကိုလက်ခံသေးတာနော်ညီလေးဓာတ်ပုံလေးရိုက်ပြီးနိုင်ငံခြားမှာရှိတယ်ပေမတ်ကုမ္ပဏီဆိုလှမ်းပို့ပေးအောင်အဲ့ဒီကုမ္ပဏီရဲ့ပုံကူတွေကပါလက်ခံသွားပြီဆိုရင်ညီလေးဓာတ်ပုံတွေက worldwide ကကဘာလို့ပြန်သွားလဲ။ဟာ။ဒါရေကန်ကောင်းပြီကိုကောင်းနေပါရောလား။ဟင်။နေပါဦးမမေ။ဒါဆိုကျွန်တော်ကဓာတ်ပုံရိုက်ပေးရမှာပေါ့။ဟုတ်ပါတယ်။ဟိုမောင်လေးရဲ့အဝတ်အစားနဲ့ဒီဇိုင်းတွေကိုတော့မမတို့ဘက်ကစီစဉ်ပေးမှာပါ။ဟိုမောင်လေးကဒါမမတို့ပြောတဲ့အတိုင်းပြည့်စုံပေးရပါပြီ။အော်ရတယ်ကိစ္စမရှိရတယ်ရတယ်ဖြစ်တယ်ဖြစ်တယ်မလေးဟိုအန်ဒီတို့မျိုးတဲ့မှာလေအန်ဒီတာလောက်ကန်ကောင်းတာတရားဟုတ်မှမရှိဘူးဒါတမိပေါက်တယောက်ထုံးဆက်ဒါမျိုးဒါမျိုးကဲအမေရပါသဘောတူလက်ခံပြီဆိုရင်ဟိုညီလေးတက်ဖို့ရဖို့ကိစ္စအခုစီစဉ်လိုက်တော့နော်ဟုတ်ကဲ့စီစဉ်လိုက်ပါရှင်စီစဉ်လိုက်ပါဒါဆိုလို့ရှိရင်လေဟိုမောင်လေးကိုအိုးစားဆင်ဖို့အတွက်မောင်လေးရဲ့ကိုယ်တိုင်မလုပ်နော်ဗျာโอ้อยู่บาตะมี่เหอยู่บาต้าอ่ะแหโหไอ้โกไดใต้ตรงมาต้าไอ้เนี่ยฟิตติ้งขึ้นมาดิเนาะอยู่บาตะมี่เหอยู่บาฮะมอเตอร์บอยอ่ะเหรอกว่าโดหลูจีนะปုံซากวัตติเหอฉันก็เนี่ยเลยอ่ะเนี่ยไปจ้ะดิปုံซาเองเนี่ยเนี่ยแท้ๆจริงจัดอ๋อต้า
ရေခဏလောက်တော့သိခံလိုက်ပါမျက်နှာရေကိုကုကုကြီးလုံးမနေနဲ့နော်ပြုံးထားပြုံးထားဟောสวยกว่าน้องอ่ะสวยมั้ยล่ะเนาะอ๋อหล่าไล่ตาเฮ้ยนี่โหเล็ดๆไก่เลยป่ะจ๊ะฉันก็ไปเล็ดๆไก่นี่เล็ดๆไก่ไข่ล่ะดิพี่บ้านเล็ดๆนี่ชอบไก่ไข่น่ะหมูดิโหล่ะเนี่ยฉันก็เล็ดๆไปฉันก็ไปเล็ดๆไก่อ่ะมาดิอ๋ออ๋อเล็ดมาดิไก่เล็ดมาดิไก่ปုံซันเล็ดๆမျိုးนี้ဖြစ်တော့เล็ดมาดิไก่မခိုးดิอยู่ดิปูหล่าတော့ဟုတ်ပါတယ်မောင်လေးရေဟိုဟိုမခိုးดิอยู่လေးเนี่ยดิฉิเสียလေးပြောင်းไก่เลยเนาะเอ๊ะสิสิลิโอเคโอเคเอ๊ะๆบอบบี้ไอ้ด่าเว้ยไอ้ละมาด่าเราควดดีไอ้บ่หลูจินะไอ้บ那苗嘞包那苗嘞哈哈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 ငါ fighter กว่าဘာတွေဖြစ်နေရလဲငါဘာတွေဖြစ်နေကြရလဲနော်ဟိုကောင်နေဘယ်ရောက်နေလဲဟိုကောင်နေဘယ်ရောက်နေလဲမသိဘူးဘယ်မှာသွားတည်နေကြရလဲမသိဘူးဟဲ့ရေပြင်းပြင်းလာစမ်းဒီရောပြင်းပြင်းလာဟဲ့ရေဟဲ့ရေဒီဘယ်ရောက်နေကြရလဲမမင်းနဲ့မင်းလက်တော့ဟဲ့ရေမင်းလက်တော့ဟဲ့လေငါတင်းနဲ့လာတတ်တာလေဟဲ့ရေမင်းဒီနေ့တင်းနန်းတတ်လို့မဖြစ်ဘူးမင်းအိမ်ပြန်မှဖြစ်မယ်လက်တော့ဘာလို့လဲอะไรไม่ตบเลยอ๋ออะไรเม้งป่องดิไอ้จ๋าเม้งป่องอะไรเม้งป่องดีป่องนี่อะกูตะโกนตะคู่ลงมาเปลี่ยนเลยหอบเหยาะไอ้หนาแน่ป่องเลยหยอกว้าบีเนี่ยรู้แล้วฉันน่ะတော့ไม่ติดอูว่ะเม้งเปลี่ยนတော့ป่องเปลี่ยนเหยาะเปลี่ยนတော့ป่องเม้งอูหนอกจูเม้งอูหนอกจูมามาเลยฮะเม้งอูหนอกจูจูคุณน่ะงาตู้เตียนจริงเนี่ยတွေ့เลย तू อ่ะตู้อกูเนี่ยบะโก้แบบป่าว่ะดิตู้เล็ดฉะอะล่ะตู้เล็ดฉะแบบขึ้นมาอะตู้เล็ดฉะว่ะตัดดีเลยไม่ใช่เว้ยเนี่ยไอ้หนอกอ่ะ तू อ่ะอกูตู้อกูเนี่ยบะโก้มาเลยยังโง่ก็ไม่ใช่เว้ยဘကိုးနဲ့ရန်ကုန်စာလေးတချွန်စာတော့ပဲရှိတယ်။ငါအခုလိုအရှက်ခွဲအောင်လုပ်ပြီးဘကိုးဖြတ်သွားတာဖြစ်မှာပေါ့ကွာ။ဖြစ်ပြီ။မင်းဦးနောင်ချူမင်းဦးနောင်ချူမင်းငါဘယ်တော့မှခွဲမလုပ်ဘူး။ငါချောက်မချောက်စရာသိစီရမယ်။ငါဘာတည်နေလဲ။ငါအလုတ်ကြံခံလိုက်ရရဲ့ဆိုတော့ပို့ပြီးတေးချသွားပြီ။တပ်ပေါ်စတူဒီယိုကနေတဆင်အဲ့ဒီဘိုင်းဆိုတဲ့ company လိပ်ဆောင်စုံစမ်းတာအဲ့ဒီနေရာသိက္ခာစေကုကန်တယ်ဟဲ့အဲ့ဒါဆိုရင်အဲ့ company တကယ်မရှိဘောမရှိဘူးဒါငါ့ကိုတေချာအကွက်ချပြီးတော့လုတာရှောက်ကြားချင်းစလို့တော့ဟာအဲ့နေရာမတက်ပြီးပြီနင်းရလဲစိတ်ကိုထိမ့်ပါဟဲ့မထိမ့်နိုင်ဘူးလုံးဝမထိမ့်နိုင်ဘူးငါ့ကိုပြောသွားအကြည့်စမ်းငါ့ရဲ့တပ်ပုံတွေကိုတဲ့ wall right ဖြန့်ပေးမှာအခုအင်တာနက်ပေါ်တင်လိုက်တာအဲဝေါ်ရိုက်ဖြန့်တာဗောအေးပါလေဒါမဲ့လေသူတို့တင်လိုက်တယ်လို့မျိုးညတကယ်လေးမရှာတာမဟုတ်ပါဒီအချိန်မှာငါ့ကိုတရားလာမဟုတ်လဲသူမြန်ငါဘယ်တရားမှမနာနိုင်ဘူးငါ့မေဆိုရင်ရှက်လုံးလုံးအခန်းထဲအပြင်တော့မထွက်နိုင်ဘူးအဲ့ဒါဒင်းချောင်းဖြစ်တာဒီအချိန်မှာငါခွင့်လုပ်ပေးလိုက်မယ်ဆိုရင်ငါဘာဖြစ်သွားမလဲအချမ်းဖြစ်သွားမလဲဘာလဲလဲရဟဲငါပြောရနေအဲ့လိုတိခံပေးလိုက်လို့ရှင်လဲအချောင်းမဖြစ်ပါဘူးလို့ရှင်နဲ့မှာပန်းနေပွင့်နေမှာမဟုတ်ဘူးနော်ဆုမြတ်ဒေါ်လာကြီးပွင့်နေတာစကားပြောဆိုစင်ချင်းငါနေ့ကိုခေါ်လိုက်တာကအဲ့ဒီမေဦးနောင်ချူဆိုရမိမပြန်နေကုတ်ဖို့နေ့ကလည်းမေဦးနောင်ချူဆိုတာတေချာရဲ့လားစုံစမ်းကြည့်ပါဦးဆုမြတ်နေပြန်တော့ဘာဖြစ်လို့လဲနေငါတကယ်ချင်းကမပြီးတော့ပါ
ဒီလောက်ထိတေချာနေကိစ္စနေဘာလို့ထပ်ပြီးစုံစမ်းခိုင်းနေသေးလဲငါ့ကိုပိုးစုပတ်ဆက်လောက်ကြမှာလေဒင်းတယောက်ပဲရှိရနော်ဒါမှမနေရမကူညီနိုင်ဆိုနေပြန်လိုက်တော့အော်မဟုတ်ပါဘူးဟဲ့ငါတငယ်ချင်းဒီလောက်ထိထတာငါလည်းဘယ်ချင်းနဲ့နိုင်မှာမလဲငါကူညီမယ်လေဘာကူညီမှာမပြောအဲ့ဆိုရင်ငါရဲ့အစီအစဉ်ကိုအသေးစိတ်ပြောပြမယ်ဒါနေပြပြရောလှူရှာမယ်လားအေးပါဒါမှမဲ့လေမိတ်ကလေးတယောက်ဟိုထိခိုက်နေတာတော့မျိုးနင်မလုပ်အောင်နော်မလုပ်ပါဘူးငါရဲ့အစီအစဉ်လေးကရိုးရိုးလေးပါဘယ်လိုဖြစ်ရလဲဟဲ့မြင့်တဲ့နေကြားတယ်အင်တာနက်ပေါ်မှာလဲတက်ပုံတွေတွေ့တယ်တင်တန်းတစ်ခုလုံးလဲပွနေတာပဲဆိုဟုတ်တယ်အဲ့ဒါအဖြစ်မှန်ပဲငါပို့ပြီးနာမည်ကြီးပါကွာဟင်းနင်ကဒါကိုကျင်းနေတယ်နင်းဆိုရင်ဟောပြောတယ်အောင်ငါနေရမှာနင်းဆိုရောဖေးတော့သွားအောင်မယ်စကမဲမရပဲဖြစ်သွားမယ်နော်ဟာအဲ့တပူဆိုးတယ်ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်လူမိုင်အရှက်နဲ့လူလုံးကြရကြီးပဲလေအဲ့ဒါဆိုဘာလို့ငင်းခံနေလဲလှုပ်ရှားတော့လေငါဘာလို့ရင်ကောင်းမလဲတည့်ရခံကိုတွေ့အောင်ရှာဖို့သိတယ်ဟင်ဘာလို့လဲတေးကြအောင်စောင့်ဖမ်းပါကြားတယ်ငါသားနစ်နေရမှာဆိုရင်အရေကုန်နေပါပြီဆွတ်ဆုတ်ပြီးွားပြီအေးငါလည်းအဲ့အရေကုန်ဆွတ်ဆဲဆုတ်ပြီးချင်နေရကျဲရင်မကျဲဝါနေကြားတယ်လုံမယ်ဆိုရင်တမ်းမထက်လုံတက်ရတယ်အေးပါငါလည်းစိုင်းတန်းစောင့်တပီးတော့ပြစ်ပါအချက်တန်းနဲ့ချက်ကောင်းထီအောင်ပြစ်ထလိုက်မှာအဲ့လိုပြစ်တက်ဖို့ဆိုတာကလေးချင်းရှိဖို့လွယ်နော်အတွေ့အကြုံရှိပါရဲ့လင်းတို့တယောက်ကလည်းဟာစကားလက်စုံလေးကြားရနေလိုက်တာဟိုဟိုနောက်မတွေ့ရမယ့်လူတွေကြားရနာပဲအစားအသောက်မှာကြားမယ်လေဟာနော်我发生哪过嘛哩？还敢你？你都傻了。娘，俺不傻。我帮你傻。哦，你晚上来干啥？没，你姑娘找你来洗澡啊？要。哦，该被等你嘞，我把你妈弄定了。俺没定。我如果定的哈，你先去洗澡呢。好嘞哈，哎，阿妈你妈，我弄那昂的地方，我没有弄吧，我你妈哈弄，弄吧。没那不容易嘞。哦，哎，阿妈你妈，我弄那要就再来嘞，那叫没有那昂的快了。沒有姑姨媽了。沒有吧姑姨媽啊你啊咧。誰問啥我要搞嘛耶。開路。萬百萬好不是咯。第一個我們再看咧。先啊我就電來。啊沒沒。你有你有。地家哪幾啊。哪有哪幾錢沒你。哎你阿嬤你媽你要呢地高的高。西沙騙沒是啦。地家啦。上你嘞！啊，没啊，没过没，多少天气啊，没喏。哪有路面啊，这么大嘞？好着哩，哇，没啊，没有研究嘛，地大嘞，不没嘞。哎，你不好听，没有，俺都顾你吧，俺都，哎，你妈嘞，俺嘞，俺都，老板喽，俺都没吧，俺都没吧，俺老有。兄弟，你都俺等眼睛嘞，不？好着好着哩，哇，他们俺嘞，第一年的，半年的，半年的，我过。没啊嘞，没过嘞。好，嘿啊，你给咱打路工了，给咱打路工，他们那俺打的也没不。都过住。ไอ้อเทนจีเนี่ยเสียมายเนี่ยงาตะปวยเราสั่นตัดจิจังบาชุบเนี่ยบาลึกฉันดีตินนายวันทุกคู่ลงมาเนี่ยออกเปลไล่ด้วยอตรีผิดตัวไอ้ตัวนี้ญาบ้าไอ้ตัวตะบงนี้ชื่อเหรอสางาติเลยนี่ดาริมเนี่ยอี้อีชินเนี่ยงาโอ้ยีซาดิตี้เอาเราอย่าออกไปไปบาล่ะฮะรอเห็นเนาะช่างจริงมาบ่ยอဒီတဲ့တော့ဝင်လို့ကမင်းကလေးတတော်များ啊။ညောစိတ်ဝင်စားနေရလေ။အဲ့ဒါမင်းနဲ့အောင်တွေပေးပါဆိုတော့ပြင်းစီရတယ်။ဟာ။မင်းကလေးတတော်များများလို့ကမပြောနဲ့။ငါမကြိုက်တဲ့မင်းကလေးလည်းရှင့်ရှင့်ပါ။ပြီးတော့သူ့ဇာတ်နဲ့သူညိနေမင်းကလေးလည်းရှင့်ရှင့်ပါ။အဲ့တော့ညံပါဖြစ်ချင်တာလေ။ငါဖြစ်ချင်တာကအခုနေဒီဆိုင်ရှေ့ရဖြတ်လျှောက်သွားတဲ့မင်းကလေးတယောက်နဲ့你那我熬不了夜啊！太没白吃了，全家都歇了。
ဆကားလွယ်လွယ်နဲ့မပြောနဲ့နော်ဒီကိစ္စမှာစိန်ခေါ်မှုတွေပါတယ်ပြောကြည့်ပါအေးတကယ်လို့ဒီကိစ္စမှာနေရှုံးခဲ့ရင်ကိုအန့်ထွန်မျိုးကိုကျမမေဦးနောင်ချိုကတက်တက်လုံးရှုံးပေးပါပြီဆိုရယ်ဆိုင်းဘုတ်ကိုရင်ဘတ်မှာချိတ်ပြီးတော့လူမြင်ပွဲမှာရက်ရမှာတော့ရှုံးရင်ငါရှုံးရင်လေငါနဲ့တော့တက်တက်လုံးအရှုံးပေးပါပြီဆိုရယ်ဆိုင်းဘုတ်ကိုငါကိုယ်တိုင်ချိတ်ပြီးတော့ညင်ပြင်းခွင့်မှာရက်ကြိုက်တယ်အဲ့စိန်ခေါ်မှုကြိုက်ဒီဆိုင်ရှိရဖြတ်သွားတဲ့ဘလုံး main cleanness မင်းရှောင်းအောင်တယ်ဗျเทมราชตะละเว้ยฮะอ้าวดูมาลูกเกษาอ๋อเนี่ยเลยอะกูเฉยมาเมนูเกษาแท้งาเกษาปูไปอะเยจีเลยก็สั่นนี่เปียตึงทีนี้ก็เมนูเกษาเอาลูกชาโดนอะไรจิ๊ดเลยบ่เว้ยเอลิกเดี๋ยวเลยเอ๊ะเนี่ยไล่ไอ้กองมาเลียเดต้าเองก็ส่งไปอ๋อนี่ตัวนั้นจริงน่ะผมเนาะมันจะมาแล้วจริงโอ๋เดี๋ยวเดไม่เยรู้กูจะจ้องดูงั้นน่ะไล่โอเคเป๊ะเลยโมยาแต่ไม่ရှင်แต่ยังชุบแช่กันแม้โลกาได้นั่นไล่กว่ามีสินจีบีกาไล่ซัมบาหมองแลกว่าเล่นช่วยแม้เฮ้ปิ้วอย่างเลยสีดอชมอยาแม้ยังโง่ซ้อต้องเพียรชีเดเราดูพยายามมาตั้วเสร็จแน่มาตั้วมาไอ้มาไม่ชื่อตัดจริงมาดุบ้าหยอดหมดเลยกูอีแกมาเว้ยပြောเนี่ยดิมาตั้วเผ่อเลยตั้วตั้วดีมาก็แกมากูก็มุ่งหญ้าไปนี่จําหมูแท้2สปูแม่ซันเนี่ยฉิเลยงิ้งนี่เลยนี่กูก็ตลอดเปลี่ยนดิอ่ะอืมมันละมาเนี่ยเตียดิอ่ะดิเนาะเข้ามาเลยพี่ก็หนูเนี่ยแน่ๆหนูถ่าได้พี่ยอมตัดเลยกูเนี่ยฮะถ่ายยอมแล้วว่ะแค่แค่เนี่ยเล่นจริงนี่จ้ะเออดูเพื่อนดูเพื่อนนี่เนี่ยเจอดิล่ะเพื่อนแน่นอนอยู่อจารย์ยะพี่บ้าจังเลยเค้าเนี่ยจูโดอีมาไอ้หมอสมัยถ้าจูโดมีราสุเออดิญาจุกขึ้นมาล่ะอะคันเนี่ยมาตุ้มเม้งมาเนี่ยฮ่าๆนี่ไม่ตุ๊จ๋าเม้งกูอุ้มอยู่ยะบ่แกเบี้ยวหน่อยจ้ะโหตะเนี่ยยุทธเยแผ่ช่องตัวได้กองมะลีจองเปี้ยๆซอๆปาละเนี่ยไล่อ่ะเนี่ยน่ะบ่โดยตะนันวนเนี่ยมาไอ้นี่กองมะลีเนี่ยคินเนี่ยบัววาสุดชื่อตัวเนเน่ทุ่นๆอ่ะละละกว่าไอ้กองมะลีอ่ะบัววาสีก็อเมเนี่ยลายนะเมียสุดเนี่ยจ๋าไล่อ่ะไม่รู้ล่ะตุยอ่ะเอเนี่ยซาวทุบไปละဒီစာအုပ်ထဲမှာစုမြတ်ရဲ့ကိုရီးယားလုံဝင်ကျင်းပါတယ်။ဘာလို့ဘဝမဟုတ်ချီမနေမေးထားတာနော်။ဒီစာအုပ်ထဲမှာစုမြတ်ရဲ့အင်္ဂလိပ်စာရောသူဘာတွေကြိုက်တတ်တယ်ဆိုတာဆိုအကုန်အတိအကျပါပြီလား။ခဲရောအပ်ပြီ။တကယ်။တကယ်မလား။ကြောထဆိုထားပြီးသားပဲ။စာရွက်လည်းပြဲသွားအောင်โอ้ตัวอีโก้ตัดเนี่ยโอ้ဟုတ်တယ်ตัวอเปลี่ยนอ่ะဆိုတော့မင်းတွက်လွယ်ပါမလားဒီခြေနေမှာရက်လိုက်မယ်ဆိုရင်ဂိမ်းโอเวอร์မဖြစ်သေးဘူးเนาะအန်ထမေဦးရာဇဝင်မှာလွယ်လွယ်နဲ့ရှုံးပေးတယ်ဆိုတာမရှိဘူးဒီမင်းကလေးอ่ะငါတို့တင်တယ်ဝင်အပြင်းမကလို့ဟုတ်ကပအပြင်းရမယ်ဖြစ်စေနင်းနဲ့ကစိန်ခေါ်ထားပြီးသားဒီပွဲဖြစ်တယ်တလအတွင်းအောင်သပေးမယ်ကြိုက်တယ်ဟမ်တူတူပြောတယ်မသိဘူးလေဟဲ့လေဟိုတဲ့လေဟိုတဲ့အဲ့ဒီတက်တီကိုကြိုက်တယ်လို့ပြောတာရပါလားရှိတ်ကန်ရှိတ်ကန်ကောင်းလိုက်တာဟာဘာပြောလဲအခုလို့ပွဲမျိုးပြန်ရတာကောင်းတယ်လို့ပြောတာဟုတ်အဲ့ဒါလွတ်တော့ပြန်လို့ရပြီအနေုံးလေအတို့ကဒီလိုမင်းကလေးဆောင်တခါမှရှောက်လေဘူးကမဟုတ်ဘူး
ยอดต้องยอดแค่เอซีซีบ่ไม่อยากมาพี่รู้เลยดูสองเชนโดเอ้ขายอ่ะที่เราชุดเชิดเดี๋ยวใจบู้ฮะดีมากูรู้ว่าชุดเชิดเดี๋ยวมาหมกูเนาะตายวันจีเลยอ่ะอันเถอะเอ้ไอ้ลูกตัวบ่มีเปล่าหรอไม่เข้าบ่าวด่าเลยมิงลีตีในอาสาวสุดอยากจ้าลีเอเดลาเราไม่ใจอะไรเปล่าล่ะอู้อันทุรุเรามาเลยโดนเลยไอ้ขายอ่ะดูเนี่ยประเดี๋ยวเดี๋ยวคุณดีไรด่าอาเซนเปล่าไรคุณมิวเลสันไหนคุณมิวไรบ้าล่ะก็เล่าไปสามีเลยมาเล่าจะจริงเลยเอ้ยนี่อาจารย์ได้ยังบอกน้องพ่อเลยตุ้งเนี่ยไม่ต้องได้เช่นอะไรกันหรอกที่มาย้ายทับอีกเลยงั้นเราต้องหาสรุปชาร์ลมาบอกเอ้าพี่ว่ามาบุลีเอเดล่าบ้ามาเอ็มแคนอปล่ะไม่รู้ยังเนี่ยไอ้ลูกโดนมาเล่าว่าเลยฮะงั้นไอ้ที่เช่นอะไรยาวเลยมาบอกว่าไม่จุ้ยท่าเลยพอบ่เลยฮะไอ้ยิงลิจิโอทุกเราเปลี่ยนจุ้ยบ้านะด้วยบุเกว่าฮะเนี่ยเลยมารู้สิว่าชาชาบ้าเอเดรีล่ะมารู้ว่าเอวจีบมาทีมาพบล่ะเนี่ยเกย์ดูการพิจารณาดูละอัตุสามละอัตุโดนมาใจถ้าสุยเฮ้ห้องตาเห็นนี่ว่าเป็นลูกอินไม่ได้จ้ะမဟုတ်လေဟိုငါတို့ကမိန်လေးစောင်းလာတယ်ဆိုတော့နင်တို့လက်ဖက်တုပ်လို့ပါလို့အဲ့ဒါတုပ်ကျွေးနေမှာဆိုလို့ငါတို့ကယောက်ျားလေးဆိုတော့အဲ့ဒါကြီးမကြိုက်ဘူးလို့ဟိုလက်ဖက်ရည်လို့မဟုတ်လို့ဆိုအဲ့တော်သေးတယ်ဟုတ်ပါတယ်ဟာတို့ပြောလေဟာငါတို့တော့ပါပြီမဟုတ်လားငါတို့လည်းကောင်းတယ်ကောင်းဒါမျိုးလောင်တော့ရနော်မပြရဘူးအဲ့လောင်မအောင်နှစ်ယောက်ထဲတော့မချိန်ခင်ငါတို့ညမလိုက်ဒီရလေကြောက်တယ်ဘယ်တော့มันเนี่ยตัวปาเซ่เฮ้ที่ที่ยังลาปูเลยปูบินนี่จ้าละปันหอดเอเอ็งแล้วลาปูอ่ะนักอาชีพตัวดีหอดละไม่ดูเลยมาเลยไม่ดีเนี่ยเอาด่าไปดูไปแค่ไหนจ้าเลยฮะจ้องตาเลยอ่ะเตียวกูฮะมาสุ่มเนี่ยกูไปบ้านสุ่มมาชูลาไปอ่ะตรงนี้เลยไม่ดีปูบินนี่อ่ะเนี่ยส่งเลยเฮ้ช็อกโกแลตเนี่ยไม่สีบ้านสุ่มชิดดูเจนี่ไปปีละเนาะไอ้เนี่ยตุ๊กละงอกไปแล้วไอ้เหลานี่น่ะแหละหนีบ้าเหรออาชีพลาพี่อมวยคว้นนี่ดิแอนเธองาบักก็ตลอดลงชาท้าพี่วินเนาะสุ่มแยกอ่ะอคูเฉิงแล้วส่วนตู้ฉันชื่อโนนสีบ้านนี่ละส่องนี่ลาท่าบดุเลยสุบิตึกติเจินนี่ล่ะไปอ๋อถ้าส่วนนี้ตัวอกงจะเหมียวออกมาบ่นะอืมป้าๆเลยบาลาแม่เองกันนี่สุญญะเหมือนนี่งาท้องสั่นไดตู้ฉันชิมาละส่องดุตะทาทาเมเนี่ยอ่ะตู้ละส่องดุพ่นจี้นี่โดมาเซอร์ไพรส์วะเมยีซาสกาပြောอ่ะเมเนี่ยแหละฮะงายีซาสกาเลยပြောอ่ะเมเซอร์ไพรส์จะต่ายอ่ะเมตู้น่ะมันต่ายเลยบ่างามาตอกมาฮ่ายีเลยแง่เนี่ยดิเซอร์ไพรส์โหยกติยะวะเมยีซาสกาပြောหมดပြောอ่ะอ้าวนี่เราไม่ติอูปิ้งเอ๊ะอะไรเราจ้วยเลยเราไม่ทีนเลยฮะอืมมันပြောตัดเนี่ยแต่น่ะมาไอ้ตุ๋นหนูสิทธิ์ဝင်ซ้ายไอ้เมกเลียอ่ะရှိနေပြီမဲไอ้ตุ๋นหนูสิทธิ์ဝင်ซ้ายไอ้เมกเลียไม่ရှိသေးဘူးဟာဘယ်ရှော့ဖတ်ချွတ်ไอ้ชွတ်เฮ้ยชွတ်ชွတ်ဘာဖြစ်သွားကြလဲဘာจีกันลาลาเหรอไม่ยอมไม่ရှိရတော့သူတို့ก็เมจีဟုတ်တယ်ဟာငါတို့จွားပြောတော့မဟုတ်เนาะဒီကောင်ပြောတာအမှန်ပဲအဲရှိတယ်ကမှန်ပဲရှိတယ်ကမှန်ပဲအဲ့ဒါနင်တင်သေးမှရအောင်ဒါမျိုးကတင်ပေးုံနဲ့မရဘူးနေချက်မှရဟာဟ
ာအဲ့ဒါဆိုရင်တော့ကိုယ့်အကိုလေ့ကျင့်လိုက်ကြတော့ငါတို့ကတော့အေးရည်ကြောင့်ဟိုဘက်ပြောင်းပြီးတော့စိုင်းအဲ့ဒါတော့တိတ်ကောင်းလဲစီစီဟုတ်လေ့ကျင့်ကြလေ့ကျင့်ကြနော်ဘုရားဆောမင်းကိုချစ်တယ်ရှုပ်တရားချစ်မိတာပြောမပြတတ်လားยอดาไปเลยเตชะตัวอ๋อนี่นัดครั้งละแท้เลี้ยงจริงๆอ่ะก็ก็นายแอนจี้ပြောล่ะงาหัวเป้พ่อเนี่ยไปตาป้องเลยပြောမှာလေ။ဟဲ့။ဟောနေလေးကျင်တာအတိုင်းပြောလေ။တူရီ။တူရီ။ဟဲ့ဟဲ့။မင်းကိုရမ်းချစ်တယ်။ဟာ။ဒီဟိုမှာတော့ပြောရမှာလေ။ဘာဖြစ်တယ်လဲ။ဟိုမှာတော့ပြောမှာ။အေးအေးလေဟုတ်တယ်လေ။အဲ့လိုပြောမှာလို့ဒီလိုလက်မောင်းကင်ပြီးပြောရမှာမလား။အေးဟုတ်တယ်ဟိုမှာတွားကင်လိုက်ပါတော့တွားကင်လိုက်ပါ။ဟဲ့။အမေဝင်းနေလာဆောင်နေပါရောင်ရနေ။ဟဲ့။ငါတို့မဟုတ်ရင်ကြွရမှာနော်။ဟုတ်တယ်။ဒီတော့ကြွတော့။ဟောမလား။ဟုတ်နေလုံးနေလဲဝင်သွားပြီ။โอ้ตองมันมาเลยฮะงาแล้วบราซิลเตชาลุกจีเนี่ยฮะอะกูโดตะไดสันผิดตัวเบ็ดตัดไหนมาเนี่ยฮะเนี่ยแหละตะไดสันผิดโลไม่เอาเลยเอ้ามางาเย็นน่ะป่าไว้ตะตองจอบโลจีเนี่ยไม่ชีบาเนี่ยโมนี่ล่ะว้ายโหกูมันมาเนี่ยชีบาไม่ชีบาน้องกันงาเราแทบพี่ก็จู้ซ่าจีจ๋าบ่เนาะเนี่ยจู้ซ่าอ่ะยังไม่ชีบางาหมอมโหละตลอดป้ากุมีโมมนี่น่ะน้องตะหาบ่ညာနာမယ်နေမေဦးတော်ချို15ရက်တာလို့ပါတော့ရခင်ဗျာထီရောင်းနေလားဒီလိုပဲလှူစားတာမဟုတ်ဘူးလေတို့နှစ်ယောက်စိန်ခေါ်ထားတဲ့ကိစ္စကိုပြောနေတာမလောပါနဲ့လောတာမဟုတ်ဘူး15ရက်ပြည့်သွားပြီဆိုတာကိုပြောနေတာဒီမောင်ငါမေးဦးမယ်ရက်တွေကိုအတိအကျလိုက်ရည်တွက်နေရဆိုတော့ဒီကိစ္စမှာนี่ง่าอนัญญ์ลุล่ะสุเมียกูตะเกไจตั๋วล่ะเนาะตะเกลุเมียดีเกษะเมียนี่ไหนตั๋วรุสุเมียกาง่าอละขันเกยซวยนอมางาตู่อะเพ็ดมันอชิ้นเปียปิ๊ดต้อมมันอูมาปิ๊ดงาตู่เบร้อมมาละแทบปิ๊ดสะตั๋วมันบ่ฮู้บ่บ่ผิดโลเลยบ่ผิดโลเลยซื่อง่าตะเกยมาฉิบเบนเน่เป็นเมนคลีโอมาเน่นน่ะไม่รู้ปู่ห้ามยุ่งหึบ้าพี่รึเล่ง้าเมนน่ะอมยุ่งจริงเสียก้องนี่รึล่ะหอดเด้เน่เมนน่ะจอมเหหึดีเมนน่ะเนี่ยบ้าพี่นี่รึเล่เน่ก็ไม่เหมือนมูเก๋นเลยอ่ะเน่ตะเร็งนี่ก็จ้าบาเด้เน่อ่ะตินนั้นตะคู่ลงมาปုံแซงอ่ะอไมซงสุดรอเอามาเลี้ยงเนี่ยสิทธิ์ဝင်ซาจ่ะเลยအော်နေရမန်တက်ပြီးတော့မိန်ကလေးတွေကိုနှိမ်ချင်နေတဲ့ကောလာဟာလာရပါဒါဆိုငါတငယ်ချင်းတီလေးကိုနှိမ့်ကုတ်လိုက်တာအောင်အဲ့ဒါငါရှင်းပြမယ်ငါသာခွင့်ရယူရတဲ့ကောင်ဆိုရင်တင်တန်းမှာငါ့ကိုလာကတ်နေတဲ့မိန်ကလေးတိုင်းအခုချိန်တော့ဆိုဒူးနဲ့မြက်ရေတုံနေရပြီအေးတီရီကိုလည်းငါ့ကိုလာပြီးတော့စနေတဲ့ကောင်မလေးထဲတယောက်ထင်လို့ငါစောစောစီစီရှင်းထုတ်လိုက်တာအဆိုနင်ကနင်ကိုကြိုက်နေတဲ့မိန်းကလေးတွေညားရယ်ဆိုပြီးပဲခံတဲ့သဘောပေါ့ယောက်ျားလေးဆိုတော့ပဲခံဆရာမလို့ဘူးလေပူဇာရှင်မတွေ့သေးတော့ပါဘာလို့နင်ပြောမှလားဟုတ်တယ်လေမေးလို့ဖြေရလေဟာပူဇာရှင်မဟုတ်ပဲနဲ့တွေ့သမျှမိန်းကလေးတန်းကိုလက်ခံမယ်ဆိုရင်သူတို့အတွက်လည်းနင်နာမယ်ငါအတွက်လည်းနာမယ်ပြတ်မယ်
အဲ့လိုမျိုးဘယ်တော့မှငါဖြစ်ခံမှာမဟုတ်ဘူးပြီးတော့ငါညမချင်းကိုချင်းစားတယ်ရှေးရကြောင်ညာဝင်နေသေးဟေးငါတို့ရခိုင်မုန်းကြီးကတော့ကြောင်ညာမုန်းနော်အဲ့မှာမြောက်တယ်ဘာကြီးတွထိုးနာလဲမလာဘူးနော်အေးငါတို့ကုန်စားလိုက်မှာဆောင်ပိုင်ကငါတို့ပဲသွားမှာမလားအေးဟိလာမလာမလာမပြီးတော့မြင်လားစားလို့ရပြီရဲ့သွားမယ်လေသူများစီလာပြီစားမယ်ဆိုတာကြီးပဲဒီခါမှမုံမွယ်လာပဲနဲ့သွားမယ်နောက်တစ်ခါပဲကြည့်နောက်တော့စကားပြောလို့ရမှာရှာတယ်ဒီကကွန်ပျူတာတက်နေတယ်ဟိုဝါစီလာတာလားနာမည်အဆုမြတ်နော်ဟဲ့သူတင်နေရဲ့ဒီလာဗောမဆူမြတ်ကဘဝစီကိုမကြခဏလာလဲတယ်အဲ့ဒါကိုအငြင်းထိုင်ဆောင်ပြီးညှိတော်တဲ့လူတယောက်ရှိတယ်အဲ့လူကမဆူမြတ်ရဲ့အကြောင်းကိုစုံစမ်းပေးထားတာဘာလို့လဲမဆူမြတ်သိပါတယ်သိမသိချာစဉ်းစားကြည့်ပါဦးနင်းစီပန်းလေးတွေအရုပ်ကလေးတွေပို့ပေးနေရလူလေ။အော်၊သူလား။ဟုတ်တယ်။ဟာ၊သူကဘာတူလဲ။တခြားလူရောမဟုတ်ပါဘူး။သူလဲဒီတနန်းထဲမှာတက်နေရလူတယောက်ပဲ။သူ့နာမည်ကအန်တိုနီယို။အန်တိုနီယို။ဒီတနန်းတစ်ခုလုံးရဲ့ကင်းဆိုပါတော့။သူ့အကြောင်းကိုပြောပြခြင်းနဲ့စိတ်ဝင်စားလား။ချိန်ပေးနိုင်တယ်ဗော။ဒါဆိုပြောင်းမယ်မေဦးလေ။ငင်းအောင်နိုင်ခြင်းတော့ကြောင်းမယ်လား။ဖြစ်ငါတော့နင်းရပြောရဆိုတာလေးကြည့်နေတယ်။အဲ့ဒါကြီးသွားနေတယအဲ့တော့မလက်မကြရဲဝါးရီရှိတယ်ဝါးရီရှိတယ်မင်းပြောတဲ့ကဘာသုံးလို့ဟမ်ဟဲ့ကောမရိုင်းလိုက်လားမွေးနေကိုပြောနေတာမွေးနေမွေးနေလေကွာဆော်ရီတဲ့ပြည့်စုံမွေးနေလို့ပြောလေဟာလေမင်းမွေးနေလားမဟုတ်ဘူးကျဲစင်မွေးနေအော်မာကျဲစင်မွေးနေကိုမင်းကတိတ်လာတယ်အေးတိတ်လာတာငါတို့တော့မဟုတ်ဘူးမင်းတော်မင်းတော်ဟုတ်တယ်အဲ့မွေးနေပဲဟိုမေးဦးကပဲဥဆောင်လာသူပဲကုန်ကြခံတာဘာဖြစ်လို့လဲဆိုတော့မင်းနဲ့ပြိုင်ပွဲအတွက်သူကဝင်စင်ထားတာဟုတ်တယ်ဝင်စင်ဟုတ်ဘာဝစနေဒီလိုပါအဲ့ဒီမွေးနေ့ပွဲမှာဆုမြတ်ကိုလည်းဖိတ်မယ်တဲ့ပြီးတော့မင်းကိုတချင်းလည်းဆူခိုင်းမယ်တဲ့ဗျာဟုတ်တယ်ရောက်ရေးမင်းကတချင်းဆိုရင်းနဲ့ဆုမြတ်ကိုပဲနေကြွေးရမှာဟုတ်တယ်တချင်းဆိုပြီးရတယ်လေမင်းကဆုမြတ်ကိုဖွင့်ပြောအောင်မှာဟာစီစီကကောင်းလိုက်တာအေးကောင်းလိုက်လားမလုံးနဲ့အဲ့ဒါမင်းကိုကြောက်ပိတ်ပြီးဖမ်းတာဟုတ်မင်းဘယ်လိုလုပ်လဲမင်းပြောရမှာတော့အေးမင်းပြောရတော့မှာတော့ဟဲ့အန်ထွန်ညိုပါကွာသူနဲ့ငါနဲ့ညံကစားနေတာဟိုတခါမွေးနေ့လက်ဆောင်ပေးပြီးပြောခိုင်းတော့လို့ငါရအောင်ရှောင်ထွက်အောင်ဟမ်ဟဲ့ဟမင်းဒီဒီကဆုမြတ်တန်ငယ်ချင်းတို့အခုညတောင်းလို့မရတော့ဘူးဟိုဒီပွဲကနေဆုမြတ်ခေါ်လို့သွားမယ်လို့မရှိဘူးနော်ဟုတ်တယ်အေးမယောင်စောက်ကြည့်လားဘယ်သွားစီရမယ်ကြည့်အောင်ပါကြည့်အောင်ပါဟာဆုမြတ်ဆုမြတ်အာငါလေ Happy birthday ပါမကျေစီ Thank you thank you လာထိုင်ကြလားဟဲ့ဘာဆုမြတ်ဆုမြတ်ပါလားဟုတ်တယ်အကိုကြီးအပြင်သွားကြရှိလို့အဲ့ဒါဝန်ထုတ်ပေးပြန်ဟုတ်ဟာရပါတယ်စောလေကောင်းနေပါတော့မင်းလည်းမင်းနဲ့ရှင်ပြောတာလေအင်းငါ့ကိုမပြောနေကြီးပြောတာလေဟဲ့ဒါနဲ့ဟိုကောင်းနေနောက်ကျလိုက်တာအင်းတော့ဟာမင်းရဲ့ရှင်ရဲ့ချူကိုလမ်းတူဝါဖဲ့တဲ့ခြေထားနေလိုက်တာတို့ရဲ့လည်းမလုပ်ဘူးလုံးချောင်းတွေ့တော့ငါမွေးနေမှာအစ်မပုတ်နိုင်တယ်နော်ရေးပါအစ်မပုတ်ပါဘူးရဝင်တော့လာစား Happy birthday ပါဟဲ့ဘယ်လိုဘာလို့အမထိုင်ရလဲ။အော်ငါတို့ထိုင်ရမှာနင့်အရက်နဲ့ level လေး။အေးအဲ့တော့အဲ့တော့အဲ့တော့အဆောင်လည်းပြောရမယ်။နင်တို့ကလည်းမပြောနဲ့နင်ကလည်း
မပုတ်နဲ့တော့မေးပါဟာချက်ဒီတော့မှမပေါ်ဆုံးနဲ့မတွေ့လားဆုမြတ်ကဲပါမေးဦးရဲ့ရှောင်းတော့နေနဲ့ဆုမြတ်နဲ့အထုတော်မေးဆက်ပေးလိုက်အောင်လေဟုတ်တာပဲဟဲ့အထုဒါဆုမြတ်တဲ့ငါတို့ရဲ့တငယ်ချင်းအစ်စ်ဆုမြတ်ဒါကတော့အထုညိုတဲ့ငါတို့ရဲ့တငယ်ချင်းဟောင်းတွေ့ရမှန်းတာပါညီမလေးဟာခွေးဒီမွေးနေရမဖိတ်တာပဲနဲ့ဘာလို့လဲတာဟမ်လောက်ပြောလိုက်တာဟုတ်ကဲ့ဟိုကိုကြီးတော့ထပ်ပြီးမိတ်ဆက်ပေးရအောင်မယ်လို့ဒီနေ့ကမဆက်တဲ့နေကြီးပဲကိုကြီးဒါလေးလူကြီးညာကိုကြီးဒါညီမလေးတငယ်ချင်းတွေလေအန်တိုနီယိုတူရာတီဟာလေဒီပါတွေ့ရဝမ်းသာပါလေဟုတ်ကဲ့ဟုတ်ကဲ့ဘယ်လိုလဲမထားကြနော်ဒါငါအကူနေထူးနောင်ချိုးတဲ့ပြပါလေခင်ဗျဟဲ့မဟုတ်ပါဘူးမထားပါဘူးခင်ဗျဟေးမိတ်ဆက်ပေးလို့တရားဖွဲ့ကြနော်ဒါဒီမလေးတို့ရဲ့တငယ်ချင်းအစ်စ်စုမြတ်တဲ့အထွတ်တော်နဲ့စုမြတ်ကလည်းညီမလေးမိတ်ဆက်ပေးလိုက်လို့အခုပဲတငယ်ချင်းနဲ့ဖြစ်သွားကြတာလေအမလေးပတ်လည်းမိတ်ဆက်တာမော့တာကဲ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 ကိုကိုနေထူးနောင်ချိုးလဲရောက်ပြီတငယ်ချင်းတွေလည်းစုံပြီဆိုအရင်စားမလားချော်ပြေးအစီအစဉ်စားလိုက်မလားငါတို့ကမစားသေးဘူးစားသေးဒါဆိုရင်ချော်ပြေးအစီအစဉ်စားအထုညိုဆိုကိုပြအာကိုရလဲဘွေးရအခုမှစားလားအော်မိမိကိုစေကန်းလိုက်ပို့ပေးရမှာလားအဲ့ဆိုလည်းရလေတခါဝင်ခေါ်လိုက်နော်ပြန်လို့မို့လားဟုတ်တယ်ဟိုအကိုရလေမိမိကိုစေကန်းသွားပို့နေတခါဝင်ခေါ်မလို့တဲ့ဟုတ်လွယ်ပြန်ပြီရှင်းအော်အစားကောင်းတောက်ကောင်းလေးနဲ့လွယ်ရမယ်လို့ရပါတယ်ဆုမြတ်ဟိုအဲ့ဒါဆုမြတ်ရေဟိုတင်နာကိုတော့လာခဲ့ပါနော်ကဲဒီမှာလည်းအခက်များစေဟုတ်ကဲ့လာခဲ့မှာအဲ့ဆိုတောက်ခွင့်ပြုံနော်ကဲပါအကိုကြီးတောက်လိုက်ပါအောင်မယ်ဟိုဒီဘက်ကအခွေကျန်ခွင့်ပြုံနော်ဆာဒီဟုတ်ကဲ့ပါတက်တာနော်ပါစကားပြောလို့စောင်းအဲ့ချိန်ရောက်နေပြီစကားပြောချင်သေးတယ်ပြောဘာလဲမို့လဲငါတို့စိတ်ထဲမှာမတင်ငါတဲ့ကိစ္စလေးတကူမင်းမလို့ပါငါမွေးနေမှာအန်ထုတ်ကိုတချင်းစုခိုင်းတာဟုတ်အဲ့တော့သူ့အတွက်ငါစင်ထားရခွင့်အတွက်လေပါလေနင်ကနင်တို့တတတချင်းစုပေးစေချင်လို့လားအာမမမမအဲ့လိုမဟုတ်ပါဘူးဟိုနင်စင်ထားတဲ့ခွင့်အတွက်စုခိုင်းနေဆိုတာတိကျရဲ့လားတိကျပါလေမဟုတ်တော့ဘူးထင်တယ်နော်ဘာလို့မဟုတ်ပါလဲညနှုတ်ချင်းစုံနေရမယ်လေဟင်မြင်နေစုံနေတဲ့သူကိုလည်းမြင်နေအဲ့ဒီစုံနေတဲ့သူကိုအော့ကျင်တဲ့ညလုံးနေနဲ့စိုက်ကြည့်နေတဲ့သူကိုလည်းမြင်နေဟာစုံမြက်စုံမြက်ကိုပြောမှာနေဟုတ်တယ်ငါတို့ညမချင်းလုံးပဲစောက်ကြည့်နေတော့ဘာလို့ကြည့်ရလဲငါငါလုံးကအဲဆက်နေတာ။အော်ဟာလား။အော်အလုပ်ကိုအာယုံဆိုင်တဲ့သူကလေအဲ့လိုဆရာမျိုးတော့မကောင်းဘူး။နင်တော့ငါတကယ်တော့မှန်တော့မှန်တော့မှန်တော့လုံးလုံးကြည့်လိုက်လေလုံးလုံးကြည့်လိုက်နင်ခိုးကြည့်တာကအထုတ်အတော်ရမယ်။လုံးနဲ့နော်။ငါအန်ထုတ်ကိုစုမြဲကြိုက်မှကြိုက်ပါမလားဆိုပြီးတော့ကြည့်နေ။အော်မေဒီမှာနင်လည်းလုံးလုံးမှန်မှန်အလုပ်ပါပြီလားတဘောပေါက်တယ်နော်။ဘာဖြစ်လဲ?ကြိုက်ရင်ကြိုက်တယ်ပေါ့။ကြိုက်လို့မရဘူးလေ။ဘာဖြစ်လို့လဲ?အန်ထုတ်ကိုငါစုမြတ်ကိုဖွင့်ပြဖို့အတွက်စီစဉ်ထားပြီးသားလေ။ဟာအဲ့တော့တကယ်မှမဟုတ်တာ။နင်တို့ပြန်ခွင့်လေ။ဟာဘာလဲပြင်ငါကြိုက်လို့မရပါဘူး။သူ့အတိုင်းမှောက်ကြိုက်မှာပေါ့ပါ။အဲ့တော့ဂျာရီကလည်းကလောကလေးမလုံးနဲ့။ငါစိတ်ဆိုးပြီးနေရင်တော့မှာမှာလေ။ဟာကြိုက်မယ်။အဲ့မဲ့နေဒီမဲ့လား။နေမဲ့မအိတ်။ဟာရှင်းရှင်းရကြာနေတာ။ကလူတွေရဲ့ဟဲ့လူတွေရဲ့ဟဲ့ပြောတော့အိတ်လာတယ်ငါတို့ရင်းနေစားတယ်ပဲအရေးကြီးတဲ့ချက်လက်တွေရတာလို့ငါမင်းမျောနေတာအေးငါလည်းသိတော့အဲ့ဒါမင်းရှိငါစားတာပေါ့ဟာနေကူရင်ဝစားမလဲရသေးဘူးလားမလေးငါဝစားလဲရမြန်မာနော်
Na chi chi ke sa ye song san bi taw lo chin ne. Yin ngai sa na khana aw me na. Ni ngat ka taw taxi mya aw me la. Me ya le phe phe lo ka yi taw lo ba he. Nga sin me ya taim ma ja ba wu. Ya. A min ni ma la. Haw de le ba. Aw nga min ne da kha ma me ma sat pe ya de. Pi lo nga kho lai ma. Ma kho ma ne kwa ni ba si. Ai cha de ka aw. Cha de ka an tu nyu de. Tu lo ngai de ngai chin ni. เองเอาลูกมีบ้าจริงอ่ะแหละหลูยิงดิกว่าอืมตัวคาเลยคงจังจิเจ๋งอ่ะนี่กิ๊กซ่าอะไรอยู่เว้ยงากิ๊กซ่าแหละสิดิแกๆบ้าก็กูซ้ําเปลี่ยนตัวเลยตัวพี่อ่ะอ่ะเลยขนาดซ้ําเอนเตอร์เนเน่งานะสิ่งขอท่าทีนี้ตะลาพี่เอ้ยซ้อมเพชรอยู่จาโบด้วยมาซีซั่นท่าเนี่ยมาหลุดทาเลยมาสุญญะกูที่แท้ขอทาเลยทุกขณะนี่ลาเลยนี่ตู้พ่นเปียวไล่ตัวงาสุญญะกูพ่นเปียวไล่เหมือนกันเนี่ยจุบิตัวกันก็มีเปียวสัวเลยเปียวอ่ะครับเฮ้ไอ้ตัวนี่มาผิดตรงนี้เลยอ้าไม่ผิดป่ะสุเมียไอ้หลุต้องเปลี่ยนตัวเลยมั้ยลุงอ่ะลงอ่ะไม่เทิงหว่า sorry ป่ะอ๋อย่าบาเลยกิ๊กซ่าไม่ผิดป่าวงามันาป่าวค่ะนี่ฮีซ่าซะกะเปล่าไล่ตามาโหยล่ะโหป่ะงาฮีซ่าซะกะเปล่าไล่ตาดิอ้าผิดเหรอเลยติป่าวเปลี่ยนซะกะมาเปล่าไล่ล่ะลุงามันเน็ดตับป่าวเลยว่ะนินเปล่าไอ้ไดอ่ะโฟนเนี่ยเรคคอร์ดหลุทาอายุซะแกเปล่าห่าตัวว่าญินว่ะญินมีงสนหน้าท้องจิถ้าสุดที่เกษามางาชုံว่ะงาตั่วสายบกกูญินยินไปมะล่ะงากูงายี้อ่ะนี่บ่าวเมวงาไอ้ห่าอ๋อซินซ้าเนี่ยบ่าวแหละไอ้ดิปิดดันโอ้ปิ๊งปิ๊งฮะญินงาชုံมาไม่ญินน่ะเนาะปู่พี่ปิ๊งดันน่ะปิ๊งดันโอ้ปิ๊งหมดล่ะบ่ห่อบ่าวอารมณ์เปียงหมดเอาเปียวมาเลยงาเป้ยะปิดแตงอ่ะนินยองายองาตังเงินจิเนี่ยอ้าลงมาเปียวพอด้วยเฮ้ก้าวเลยก้าวเลยอ้าจ่ายดิอ้าจ่ายดิเด็กกันเลยเด็กๆๆงาเลยทอกกันนะฮะเดี๋ยวเราจะล็อกขึ้นไปมีมาฮะแล้วแต่ญิน่าเป็ดแซ่ขึ้นมาเอาไม่ไม่หลบบ่าเลยอ๋อก้าวเลยอย่างเม้งกูรู้ซินซ่าละก้าวเลยโหด่าแต่เม้งอ่ะปิดตังบ่รู้เปียงแล้วกูซินซ่าละอ่ะเลยมันเปียวเปียงงาเลยเป้ยะขาอยู่เหรอကိုကြီးအခုဝင်လာတာညီမလေးကိုမေးစရာလည်းရှိတယ်။တတိပေးစရာလည်းရှိလို့ဝင်လာတာ။ဟုတ်ကဲ့ကိုကြီးတတိပေးနဲ့မမိုးပါထပ်ပေးပါနော်။ဟာပြောတာရင်နားထောင်။ကိုကြီးပြောမှအရေးကြီးတယ်။ဟုတ်ကဲ့ဟုတ်ကဲ့။ညီမလေးမိတ်ဆက်ပေးထားတဲ့အန်ထွန်းနဲ့စုမြတ်အကြောင်းပြောဖို့။ဟင်ကိုကြီးကဘာပြောမလဲ။ညီမလေးပြောသလိုသူတို့နှစ်ယောက်ကအခုမှတိကြတာမဟုတ်ဘူးနော်။ကိုကြီးကဘာတိထားလို့လဲ။สุเมียกะตะช้าดูมะหอบโกยี้เนี่ยสารันปิ้วสุนเลยโกยี้เนี่ยตะเงเฉยญะมะเลยตะกำบาละตาเลยญะมะเลยมาผิดจ้ะเส้นปูเนี่ยโกยี้อะเยไม่จีบอ่ะตาญะมะเลยโจจริงเก้งกะซ่าอ่ะมีวี่งารุดิโหအတူကိုတေချာမေးပြီးတော့မှရှင်းကြရင်မကောင်းလားယင်တို့ငါ့ကိုဘာမှလာမရှင်းနဲ့သူနဲ့ငါလည်းပဲရှင်းရမှာကိုကြီးဖုန်းလာဆက်လို့ရမှာကနလေးဖုန်းကဆက်လို့ရတယ်အခုညီမလေးဘာဖြစ်နေလဲကိုကြီးအမှန်တမ်းပြောဟာကိုရယ်ညီမလေးတက်ကောမိသားစုတက်ကောထိခိုက်နေတာဆရာမရှိဘူးဆိုရင်ရပြီလားရပြီရပြီတော့ဆက်တော့သားလာအန်တိုနီယိုဘယ်လိုလဲမေဦးနောင်ချောဟာလေယိုဘဖုန်းတွေပါရေပေါ်လိုက်ပြီလားတိတ်ဆန်းပိုရီပြောင်းနေနဲ့ရှင်နာရဲ့ကိစ္စကိုတင်းနေရတယ်တူတယ်အဲ့ဒီအဖြစ်ကို transfer လုပ်ပေးဖို့ကိုစဉ်းစားနေတယ်လေဘာမှကြားကြဘူး
ငါနင့်ကိုအခုအစ်စ်ပေးချင်တာနင်ပြောထားတဲ့အစ်စ်တန်ငါဘက်ကမပြောင်းဘာဖြစ်လို့လဲအေးအဲ့ဒါဘာဖြစ်လို့လဲဆိုတော့အညိုတိတ်သိပ်ကြီးရဲ့ယောက်ျားကိုရှုံမိရဲ့မင်းကလေးကဘလောက်ထိရှက်တကွဲအကျိုးနဲ့ဖြစ်ရလဲဆိုတာငါကိုသိဖြစ်ချင်ဘာပြောနေရလဲမင်းသိချင်နေငယ်တငယ်ချင်းစုမျက်ကိုတော့ပါမလိုက်တော့မင်းပြေဆိုင်ကိုကြည့်ထွက်လိုက်ပါမင်းပြေကိုတော့မတိနဲ့တန်ခေါင်ကပြစ်ပေးထားတာဟောမလုပ်ပါနဲ့မင်းပြေကိုတကယ်တောင်းမှန်ပါနဲ့မင်းပြေဆိုင်ကိုကြည့်ထွက်လိုက်ပါထိနဲ့ဒါနင်ပေးထားတဲ့အပြစ်မဟုတ်ဘူးနင့်ကိုယုံပြီလို့ငါကငါပေးထားတဲ့အပြစ်ငါတနေ့ကိုတိုင်းမရနိုင်မယ်ဘယ်မှမသွားဘူးမဲဦးပြောလို့မရဘူးလားရောက်မရောက်ဆိုကို့မှာလည်းဆိုင်မုတ်တစ်ခုပါတယ်ကိုလည်းဆိုင်မုတ်ကိုလဲဘေးမှာချိန်ပြီးတော့ရက်နေမှာရက်ပေါ့ညောရောပိုင်းလေကွာ။ဟာ။နင်ကပါလာလေ။မေဦးပြောသွားအောင်။ကိုပြောင်းနေမယ်ဆိုရင်ပြစ်တယ်။ဘာတောင်ပြောရလား။အင်းညို့။နင်သိပြီလားမတော့။အဲ့လိုဖြစ်ပြီးတဲ့နောက်ပိုင်းမှာအထွတ်နဲ့မျိုးကသူတို့စီမှာရှိနေတဲ့ဟန်ဆောင်အညိုအတေးတွေကိုဘေးဖယ်ပြီးအခုချိန်မှာအရင်ချစ်တဲ့ချစ်သူတွေဖြစ်သွားကြပြီစုမြဲရဲ့ဟုတ်လားမကျေစေဩတည်ကြပါလေဆိုနေမှာပဲစုမြဲကအထွတ်နဲ့တကယ်ချင်းအရေးကြီးလေသူကမပြောပြဘူးဖြစ်လေအမလေးအဲ့ဒီကောင်လေအကူကြီးလိုတော့တာအသေးတန်လာတော့တာအခုလို့အဆင်ပြေသွားတိရမသိလိုက်ရဘာပဲဖြစ်ဖြစ်စုမြဲရဲ့ကျေးဇူးတွေအများကြီးပါပါလေဟုတ်တယ်ဟုတ်တယ်အဲ့ဒီကျေးဇူးတွေကိုလေသူတို့နှစ်ယောက်ရဲ့တူကလေးနဲ့ကျေးဇူးဆက်ခံရမယ်။ဟာအဲ့ဒါဆိုရင်တော့စုမြတ်နဲ့တွန်းနေရတော့လူရတော့မှာပဲ။ဘာဖြစ်လို့လဲ။အော်ဘာဖြစ်ရမှာလဲ။သူတို့နှစ်ယောက်ကမွေးလာတဲ့တူကလေးလေးကယောက်ျားလေးဖြစ်ရင်သူကမှန်တာလို့။အဲ့ဒါဆိုရင်လည်းမလူတော့ပါဘူး။ကိုဆိုင်နဲ့ကိုပဲရှင်လိုက်ပါလားနော်။ကျေးဇူးပဲ။ဟမ်ကိုဆိုင်နဲ့ကိုဟွန်းစုမြတ်ကလည်းကိုဆိုင်နဲ့ကိုဆိုတော့ဟုတ်တယ်လေ။